Song Bojin Pitajo, Tomo Muli, Monte Casa, Nia, when we lean, we own our shibito. The Hajoga, Minako Sude, Togago, Malaye, Tuye Menago, Tuini, Liri, Tawaji, Shulebari. Jodoni, Tudem, Yabiani, Donde Lenny Day, Nikwa Nanine, Lengo, Ninane, Jacani, Tanuya, CJ Taja, Portuello, Nivari. Nabima, Shinri, Labalari, Tuye Chidu, Dendi Rigo, Chilebido, Tugaro, Lowe, Lamango, Soganga. Niko Duyene. Tiluji Siara, the hero Chotimo. Hodole Hobari. Aku Tru Sinite, Taukesura, Shuyu Milelum Hobene. Luwe Tami Siare, Bidu Mietelungu. Leinguma, Minekonga, Suidaba. Lein Tega, when Simesuin, Tadang Tadane, Piremogu, let him be. Sadain Taja, Siuma. Akuro Tru Chitu Nyoga, Leinega, Siram Hobari. Amosuma Shide, Ledama Niyama, Tamido. Kure Mone Niaba. Tia Jogaro. Chedu ye su yin sego, nali re nene, tuma ye napusaga, ataya ngona labido. Oh, mali, malone li dibuima, tojani. Shirigun tomogo telare, donde toke leliboma, piluane, miqua dane, sele than to chinchin oha, chedu nyo ye, shidane, pianello, doare, shirigun toye, mi mango, sholili, letiku lungo, singing piluane, minu ye chilenia, lila niguilo, lavari. Mom, Bari Sina Nali? Oh, Bamam Sina Wagua, Babilule Dirie. Mom, eh, Tomo Damasule, Timile Yu Tabio, Mio de Lancho de Ano, Doja Lam, Mayare Jari, Playinga, Miale Mienide, Luale Lunida, Dojama Jolimo. Mienigone, Doga Lego, Songi Pimetu Mushi, Lanku Lama, Dida Pitaki Amari, Sumishan Asia, Pinivari. Ah, Mileo Dida Tabikelu, Pedimile, A cooking out of Barupi, Pibia Go Damabo. Eraja Osaria, Diripio Dabe, Erajum, Sijima Usuma, Moa Tinsu Labido, Gay, Dasule Diriato, no? Leodima Tagime. Mille de Cucu Pilo, Mompia, Mount Dano, Diri Wanamabo, Hola. Mawali, Chickenesu in Shoja Damene, Tiru Mobulabi Dia. Cochi to Palau Johnny Lesuaro, Timison now. Lungering Hanila Domali, Lesu is the Dritting Agentio, Hori Domani, Sangio Lugo, Pujabule, Ganganum Diali. Dirima, I don't think I'm your shitty low. Mount the car, Jawala. Howdy. Do I any aim in my trouble? Biro, Tuma, Bounisuro, Dirido, Shida, Moe. Bigger Pecaro, do ye ingo, Dwaline, Mountable, Piabido, Mounted Diri Janguro, Purity, eh? Bajoni, Purirale. Oh, didn't you have the job easily? Mibario, Pimbo, let it to Miss Raleigh. Howdy, Mulamo. Mammy Varia, the boy to Mama, no? Lame, February last summer. Do ye Mibariga, Australia, John Nantebo, Susan Tarijo, Divigo, Pioca Bode, So Alo, Nigibari. Niji Uriya, Downy Piagani, Dule Covido, Majagema, Maibi, Cesar Geneno, Lipiano, Lazibari. Moye, Mauli Monibi, Pianjazo no? Divies Gajo, Debe Oma, Tainiaga, Chitu Lego, Suecovi, Doga Bogo, Puichi, Timbilebari. Ma, Chile me Piauli, Divi Messievu, Ah, Diriale. Lanshawi, Mille you, Sedo Yamali, Pelulu Simbi Male. Giva, Diri Jalushi, Mielo Majano, A Saint Lansro, Miamaregua. Namini Lossin, Ochio Yavi, Canali Beno, Nina Nangu Jali Yavido, Minegoha, Gazonsa, Pidavido, Lewin you, Lebede Tangali, Dewiwi, Milawari. A Saint Langa, Masao Niajao, Shingo Pelumali, Tilum Yavi, Tamadi Yetaji to say, Ado Konsai, Tuja Ladru, Dunibari. Ari Chima, Tongabi and Pamashide. Let the pass out, Jodoni Bogo, living out a shine, when some video, Miao Delo, Dawi, Jogobasigo, Lea, Dimolo, Dawari. Clemo Dawi Sure Tine, Tia Joye, Gulia, Lidego, Lucin, Dedawi, Tiria Pacongo, Padari, Tuye Lego, Jagane, Lubido, Clena Yango, Mimi Yaya, Lammy Suga Nedo, Jogobasama, Lego, Dele Covido, Jenny Girama. Ago Monjito, Dirigaro, Shirine Pija Canayare, Gelo Nido. Goge Yame, Lenjalo, Dawari, Diriye Odaha, Chocha Wea Atiba. Shingoniga, Lantanide, Dane, Diajo Diao, Oko Nimibari. Tabime, Dirigaro, Janima, Mahodobo. Donzon de Shoma, Lenja Doyene, Chodonine, Mina de Bielo, Amo Kalayavi. Diria, Shubie Simene, Di Sono, Nibavi. A go posen de Quebigua. Ke, Diajo, Miao, Padamale. Nabada and Gome. Chod the Miami Bido. Ah, Eramalubanigua, Jasime Bido. Ho, Hogego. The Ajone, Minsuro, Akutani, Lebe Zaniha,
Jimmy ma gong zong pibido, a mielu lucy gani bi, long edit nenega, ani senia, tetane, sotabido, a kudo, ingerine, kangai mama, tisau tabi, jeje, lune, signed kuyeva, a saza yaya, pionlini bi pide, duruye, muligo, chibido, tianjo ye, shinemale, the kama meapude, muligo, shoshi nidelo, kanzami wari, tanea, me, jimmyo, the gay jelula, duro, the chaco malirilo, bobo den and the womatawa negua. Tua meo naboma, Tolongo gongiwa. Pio tua, Maruye. Pio tua, Maruye tinge, geniligua. Mesuye zgaja, tia joye, melonema. Shemiye, joda, bola bido. Apiakinsua, shaba nide. Toya ya, minaline. Shile de male, tada liriga. Tuye, shinguro, tinge jinte, bovido, kanzasiwari. Tia jone, mesuga, saga pione. Apiamago, a mume meme, clan chileto. Hm? A me ayone, doe nare, boniga. နှလုံးသားတစ်ခုလုံးအပြင်းထန်ဆုံးအရှင်နေလှုပ်ခဲ့သွားစီပြီးတော့ရှင်ကုန်တန်နေတဲ့သူခလေးပဲစီစဉ်နေတဲ့သူတွေဟာပူကနေဖြစ်လို့သွားပါလေလာလိုက်တော့ကွာမထင်းနဲ့မသိနဲ့ရှန်ရွက်ကြတော့တဲ့စကားတန်ဟာအာမေရိတ်ဆန်လုံးနေပါလေလေးတွေမှဝဲလွင့်နေတဲ့ဆန်ရွက်တွေနဲ့အပြိုင်မြင်းသားလုံးနဲ့ချီလင်းနေရောင်တက်လက်လက်နဲ့ဝင်းဆိုအင်းညက်နေတဲ့အသားကြီးကြောင့်တရားကျော်ဟာကိုမျက်လုံးကိုမယုံနိ
ဟေးတရီလေးပါလေထောင်းနေကွာဘလို့ဖြစ်လို့ဒီလောက်များရုပ်ပြဆင်းပြဖြစ်နေရလဲကွာမင်းဆိုအဲ့ဒီကောင်မတွေကဘာလုပ်လဲမင်းကလေမာလူဝင်မှုကြီးကြဲရမှာမဟုတ်တာဘလို့လို့သိမလဲကွာဟာမာသူ့ကိုအရန်ကိုတိုက်တော့ပြီကွာမာတိဝူးသမားလေးမှာအလားဆုံးပဲကွာဟာမင်းဘလို့ဖြစ်တာလဲကွာရမင်းရှိတာလေတရိယာဆံမောင်ချက်ချင်းကိုပြောင်းလဲသွားလိုက်တာဟေးကောင်သူ့ငါဘာမိတ်ဆက်မယ်ကွာဟာဟေးကောင်ဟေးကောင်မင်းစုရဲ့စကားတည်းမဆုံးရင်မှတရကျော်ကမပြေရုံတမဲလှမ်းထွက်လို့သွားပြီးတော့တားဆီးလို့မရဖြစ်သွားတဲ့မင်းစုတားဆီးလို့မရဖြစ်သွားတဲ့တရကိုကြည့်ကခေါင်းကိုရမ်းလိုက်ပါလေဟိတ်တရကျော်ရဲ့အတန်းကြောင့်လက်ပတ်တုပ်ဆိုင်နဲ့လှမ်းဝင်သွားတဲ့ကောင်မလေးရဲ့ခြေလှမ်းတွေဟာတုံငနေဖြစ်သွားပြီးတော့နောက်ကိုလှည့်ကြည့်ပါလေလက်ပတ်တုပ်လာစားလားခုနကလက်ပိတ်ဆိုင်တွေကလှမ်းမြင်လိုက်လို့ကအဲ့ဟာကိုထလာတာဟင်ဟုတ်တယ်ဟိုဒူးကလေခုနကဆန်ရှိရမဖြစ်ခင်သူ့ကိုကြည့်နေလေသူမရဲ့စကားတန်းကြောင့်ရှင်နေမှာနွေးသွားပြီးတော့သူကလည်းကြည့်နေတယ်ဆိုပါလားဘလောက်များရင်ကုန်စရာကောင်းလိုက်ပါလေကိုသူနဲ့တူတူထန်လို့ရလာရင်ဟုတ်ရပါတယ်မိကလေးဟာမပွင့်တပွင့်ပြန်ပြောရင်လေတယောက်ဆိုလက်ညှိုးညွံ့ရဇပွဲပိုင်းကိုတော်လိုက်ပါလေတောင်စုံကြတဲ့ဇပွဲပိုင်းမှာထန်လိုက်ပြီးတော့မိကလေးကစပြီးဒုနာမေဟာဟိစဲတဲ့သူ့နာမည်ကရောအော်ကျွန်တော်နာမည်တယောက်ကျော်ပါဖြူဝင်းနေတဲ့မျက်နှာပြင်ပေါ်မှာမျက်နှာအစိပ်ပိုင်းအင်္ဂါတွေကရှင်လင်းတည်တဲ့ဆောင်နဲ့မိသားတကြရှီလုံးလှပါရည်။တရားလိုပဲခုံမင်းတော့ဒါနဲ့တရားဒီနာမနေရလား။အော်ဟုတ်တယ်။ဟေစင်ကရောဘယ်မှာနေရလဲ။ဟိုပြီးတော့ကျောင်းကရောဘယ်ကျောင်းမှာတက်တာလဲ။ဒီမော့ဒီမျိုးကိုပြောင်းလာတာမကြသေးဘူးလေ။လာပိုင်းပဲရှိသေးတယ်။အခုတော့နိုင်ငံခြားဘာသာတက္ကသိုလ်မှာတက်နေတာ။ပြင်းနေစာဒီကနဲ့ဒုတိယနှစ်လေ။ဟိုနောက်ထပ်ဆုံးရင်ဘယ်လိုလုပ်စကားမဆုံးခင်မှာသူမကတခိခိရှင်မောပြီးတော့စနေနေ့ဆိုရင်တော့ရောက်မယ်တင်နေ။အရင်နေ့ကျရင်ဟေးစေအားလေညနေ6နာရီလောက်ဘလို့လဲအစဉ်ပြေလုံမကပြေနေတာကြောင့်ကိုယ့်ရဲ့ကညီမကိုလည်းတရားကြောင့်မယုံနိုင်တော့ပါညနေခင်းရဲ့နေကြီးနုနုဟာခန္ဓာကိုယ်ပေါ်ကိုပျော်ရွှင်စွာနဲ့ခုံပေါက်တက်ဆင်းလို့လာပါလေတကယ်တော့အလင်းရဲ့စက်ညင်ဘက်အရာအမောင်ဖြစ်ချောင်းကိုတော့သူနောက်ကြမှတီးခဲ့ပါလေနောက်နေ့နေ့လေခင်းပါတရားကြောင့်မင်းဆိုးနဲ့ချင်းလာပြီးဆိုင်ငယ်ယူဖို့တွေဂိုတော်တကာဆွေးဖွင့်လိုက်ပါလေဂိုတော်နေ့မှာဆိုင်ငယ်နဲ့သူ့ဖေရဲ့ကားကိုတွေ့ရပြီ။အတော်ပဲကွာ။စနေနေ့ညဒီကားကိုယူသွားမယ်။ဖေရရင်ကုန်မှာနှစ်ပတ်လောက်ကြာမှာဆိုတော့အေးစီပဲ။တောင်ပေါ်မြို့လေးဖြစ်တာနဲ့သူတို့ရဲ့မြို့ရလမ်းတွေဟာအစင်းအတက်အကွေးကောက်တွေများလာပြီးတော့တရကျော်နေထိုင်တဲ့စတိရက်ွက်နဲ့မင်းဆိုးရှိတဲ့စနေရက်ွက်ဂျာကလမ်းတွေဟာပို့ပြီးတော့လေအစင်းအတက်များပါလေ။မင်းဆိုးကခြံထဲမှာဆိုင်ကရေးစင်းနေပြီးတော့အေးရောက်တရကျော်။တကားတုံးမြင့်ဝင်ခဲ့ကွာ။တော့ကမထားဘူးကွာ။မင်းရလေကွာ။မနေ့ကငါ့ကိုတော့မဆောက်တယောက်တည်းထပြင်းသွားတယ်။အေးပထမတော့ငါလေးစောင့်နေသေးရပဲ။နောက်တော့လေဟိုကမာလေးနဲ့ကျူးနေတဲ့မင်းမျက်နှာတွေ့လို့စောင့်မြင်ခဲ့ပြီးတော့ပြန်သွားတာဟေး။ဗါလေမင်းငါ့ကိုမနာလို့ဖြစ်နေရပါကွာ။အေးပါရည်ထားပါရည်ထားပါ။ရှင်မင်းတိသွားလို့လေပြဿနာတဲ့တော့ငါမပေါ့တော့တရားကျော်။အေးပါကွာငါတိပါရဲကွာ။မင်းမပြောရင်လေရှင်မင်းတိစားအကြောင်းမရှိပါဘူး။မင်းပါဇက်လုံးပါရဲကွာနော်။တရားကျော်မင်းရတော့လေတက်လေတက်နိုင်တယ်ကောင်။စိတ်ကြပါငါတော့မပြောပါဘူး။တခုခုပြေလို့ငါ့ကိုလာမေးရင်တော့မင်းရလေကွာ
ဒါပြဿနာမှမဖြစ်ပါဘူးကွာအချိန်နဲ့အားလုံးအေးဆေးပြီးသွားတယ်မင်းပြီးတော့ငါအဲ့ဒီတော့မှလေကိုတကယ်တိတ်သွားပြီကွာအဲ့ဒီအချိန်မှာပဲခြံရှိကဆိုင်ငင်ဟုံးနဲ့ကြားရပြီးနှစ်ယောက်သားကြည့်လိုက်တော့ရမင်းရဲ့ပါရမင်းကိုတွေ့လိုက်တော့တရကျော်ရဲ့မျက်နှာဟာကွက်ကနေပြက်သွားပြီးတော့ဟေးဟေးမင်းဟိုကိစ္စတော့မပြောနေတော့အေးရမင်းလာလေဟာနေုံကပြောစရာရှိလို့ဟာဒီကောင်တရကျော်လေမင်းညနေရဘာလို့တင်လဲဟေးမင်းဆိုဘာလို့တာလဲကိုမင်းဆိုဘီယာတော့တယ်လေငါတားလို့လည်းမရဘူးဒါလေးများရမင်းကဘာမှမပြောပါတော့ဘူးဆိုတဲ့အမူအရာနဲ့မင်းဆိုကိုကြည့်ပြီးတော့တရကျော်ထိုင်နေတဲ့ဓာတ်ပုံမှာဝင်ပြီးတော့ထိုင်လိုက်ပါလေရမင်းဘာကိစ္စရှိလို့လဲနေရလေကိစ္စရှိမှလာမှာလားငါအနေကိုစနေနေ့ကျရင်ရုပ်ရှင်လိုက်ပြခင်မလို့အခုစပိုက်ဒါမန်3ရရုံနေတာလေအော်ရမင်းတနေ့ကနေ့မှကြည့်ပါလားရုံနေငါစားဆိုတော့လက်မကခက်မှာအဲ့ဒီလိုပြောမယ်ဆိုတာသိသားပဲအဲ့ဒါကြောင့်ငါလေလက်မတောင်မှားပြီးသွားပြီဘာဖြစ်လို့လဲနေရလက်မပြချင်ဘူးလားအော်မဟုတ်ပါဘူးပြချင်ပါရဲ့ဒါပေမဲ့လေအဲ့ဒီနေရအမဝန်ငွေတရော်ရဲ့ကလေးကိုဟိုတော်ပြီးထိမိစရာရှိလို့နေမှာညမတွေဘာတွေရှိတယ်လို့ပြောတယ်လည်းမကြောက်ဘူးပါဘူးအခုမှဘယံနေမလို့ရောက်လာလေဟောအေးဟိုဒီလိုဟာသူတို့ကတခြားမြို့မှာနေလို့မပြောဖြစ်တာအခုသူတို့ကဒီမြို့ကိုပြောင်းလာတာလေအပြောင်းလာလာချင်းပဲအမရဲ့ကလေးကရာဇီဥတုပြောင်းပြီးတော့မိဘနှစ်ပါးတည်းအလုပ်ကိုစီနေဆိုတော့ထိမိသူမရှိဘူးဖြစ်နေတာအဲ့ဒါကြောင့်မိမိကကလေးတော်ထင်းပြီးပို့ပြောနေတာဒါဆိုလေတော်ပြီးလိုက်ပေါ့လေရုပ်ရှင်ကနောက်ရက်မှကြည့်လေရတာပဲနော်တရကျော်ရဲ့ရှင်နေမှာလင်ပြောလိုက်ရတာကြောင့်စိတ်မကောင်းဖြစ်သွားပြီးအပြည့်ရှိသူတို့လည်းခံစားလိုက်ရပါတယ်စနေနေ့တရကျော်တယောက်နာယီကိုကြည့်ကမာနာကြီးခွေးနေပါပြီတရကျော်တယောက်လေးတဆန်းတဲ့နဲ့လမ်းမဘက်ကိုမြှောက်ကြည့်လိုက်တော့ချိန်ထားတဲ့နေရာကလမ်းစုံလမ်းကွာမှာဖြစ်ပြီးဘယ်လမ်းကလာမလဲမသိစိတ်တင်ရတိုင်းပဲတရကျော်ဟာရှောက်ပြီးတော့ကြည်နေပါလေသူတို့မျိုးလျာဒီလိုနေခင်းချိန်မှာဆိုရင်လူစီကားတဲ့ပြီးတော့ဟိုလူနုံနုံဒီလိုနုံနုံနဲ့လိုက်ပြီးကြည်ရတာလေစိတ်ပင်ပန်းစရာကောင်းလာပါလေ6နာရီကျော်လေးထိသူမျော်နေတဲ့မိန်းကလေးကအခုထိရောက်မလာသေးပါဘူးခဏလောက်ကြာတော့အရင်ထိုင်ဆောင်ခဲ့တဲ့နေရာကိုပြန်သွားမယ်လို့တွေးလိုက်တော့ဟိတ်စောင့်နေတာကြာပြီလားဟိစေတော်သေးတာပေါ့လာခဲ့လို့ကိုကလေမလာတော့ဘူးထင်လို့စိုးရိမ်နေတာလာမှာပေါ့သူ့ကိုဘာလို့မလာဘူးလို့ထင်တာလဲသူကလေတရားလာမလာပါမလားဆိုပြီးတော့စိတ်ပူနေတာကဲဘယ်တော့သွားကြမလဲဟင်ဟိုဟိစေချက်ချင်းညာသွားလေဒါဆိုရုပ်ရှင်သွားကြည့်ကြမယ်လေဟမ်တရားကျော်ရဲ့နားထဲမှာတော့ပောက်ကွေးကြေလောင်လို့သွားပြီးတော့အမြင်အာယုံနဲ့မှရမင်းရဲ့ရုပ်ပုံဟာပိုးလာပြီးအမျိုးမြင်မသိတဲ့ဝိညာဉ်တစ်ခုကသူ့ရဲ့ရှင်ထဲမှာစိုးရိမ်စိတ်တို့တဖွာဖွာနဲ့ပေါ်လာခဲ့ပါလေဘာလို့လဲတရားအော်ဘာမှမဖြစ်ပါဘူးဟိစေဟိုသွားလေရွှေရှင်ရုံရောက်တော့မှမီးစင်ကြည့်ကြတော့မယ်လို့စုံဖြဲလိုက်ပါလေရွှေရှင်ပြားစရဲ့ကာဗွန်မီလင်တန်တစ်ခုကပိတ်ကောင်းမျက်နှာပြင်ပေါ်မှာအမျိုးမျိုးသောရုပ်ပုံတွေကိုထင်းရဲ့စေပြီးတော့တီဂီတာတန်တွေစကားပြောတန်တွေကရွှေရှင်ရုံနယံစီမှာတိုးတက်ကကြည်တလေထွက်ပေါ်လို့နေပါလေဒါဝီကိုသူစိတ်မဝင်စားဘဲနဲ့ပိတ်ကောင်းဘော်ကပြန်လာတဲ့အလင်းရောင်နဲ့ခေစရဲ့တဝဲတစ်ပြက်အလောက်ကသာတရကျော်တယောက်ငေးဆိုင်ကြည့်မိပါလေစိတ်လုံရှားစရာကောင်းတော့လှပနေတဲ့မျက်နှာလေးကြောင့်တရကျော်ဟာပြနေတဲ့ရုပ်ရှင်ကိုတော့မကြည့်လို့ပါဘူးဝိုင်းဆက်သွားတဲ့မျက်လုံးတွေအလိုမကျတဲ့ခါမှာစူထွက်လာတဲ့နှက်ခမ်းတွေသူ့ရဲ့အခြေတွေကိုမခွာနိုင်အောင်ဆွေးဆောင်လို့ထားပါတယ်သူ့ရဲ့လက်ကိုစုပ်ကင်ထားတဲ့သူ့မလက်ဝါးလေးရဲ့အခြေတွေကအေးဆက်နူးညံ့လိုပြီးတော့လေကုန်လေးပေါ်ကျနေတဲ့ဖြောင်းစီဤတုံနေတဲ့စပင်လေးတွေဟာလည်းရနဲ့တင်းတင်းလေးနဲ့ဟမ်ရုပ်ရှင်မကြည့်မနဲ့ဘာလို့သူ့ကိုကြည့်နေရလဲကဲရော့ချိုကလက်စားမလားဟမ်မစားချင်သေးဘူးသူရပေးတဲ့ချောကလက်ကိုအိမ်ရောက်မှစားတော့မယ်။ဘာကြောင့်မှမသိသူ့ရဲ့ရှင်တွေတက်လက်လက်ခုံနေပါလေ။အဲ့ဒီအချိန်မှာပဲတရကျော်ရဲ့မျက်လုံးတော်ဆုံးတဲ့နေရာမှာပုံရိပ်တစ်ခုဖြစ်ကနေတွေ့ရပြီးတော့ဟမ်ဖြူပြရှင်မင်းတငယ်ချင်းဖြူပြကိုရှုပ်ရှင်ရုံထဲမှာတွေ့ရပြီးတော့ဟေးစင်းများကြောက်သွားမလားဆိုတဲ့အသည့်နဲ့ထူပူလို့လေသွားပြန်ပါလေ။တရကျော်လေရှင်တထစ်လေးနဲ့ဖြူပြကိုလှမ်းကြည့်လိုက်တော့ဖြူပြကသူတို့ကိုမြင်မြင်ပဲနေကြာစီကိုစားနေခြင်းနဲ့ရှုပ်ရှင်ကတော့စိတ်ဝင်တဲ့စားကြည့်နေတာပါရှုပ်ရှင်ပြီးရင်တော့မြင်မြန်ထွက်မှမဟုတ်ရင်ဖြူပြတွေ့သွားနိုင်တယ်အတူတူရရောက်ရခဲ့ပြီးတော့ထိုင်ရမလို့ထားရမလို့ဖြစ်ပြီးတော့ရှင်မင်းပါလာတနာဆိုတဲ့အသည့်နဲ့ဖြူပြဘေးကကောင်မလေးကိုလှမ်းပြီးကြည့်လိုက်တော့ဟေးစေကိုခေါင်းနေမှုနေလို့လေအပြင်ကနေစောင့်နေမယ်နော်ဘာမှမဖြစ်နဲ့ရှုပ်ရှင်ပြီးအောင်သာကြည့်နော်ဟေးစေရဲ့တုံ့ပြန်စကားကိုတော့မစောင့်တော့ပဲရှုပ်ရှင်ယုံနေကခက်ခုကိုလေထွက်လာခဲ့ပါလေရှုပ်ရှင်ယုံနေမှရှိတယ်အေးစင်းနေတဲ့လေလူဟာနောက်ကျုံးမလို့ဖြစ်နေတဲ့သူ့အတွက်မကောင်းဆိုးဝါးလို့ဖြစ်နေပြီဒီကြားထဲမှာတော့ခုံဆောင်နဲ့ဝန်တန်းမိတဲ့အတွက်ချီမားကလည်းနားကျင်လို့သွားပါတယ်
တရားကျော်ကနောက်ကိုလှည့်ကြည့်ပြီးလာခဲ့ရင်းနဲ့ရှုပ်ရှင်ရုံအထက်ပေါင်းမောင်ရဲ့ကြောင်နေတဲ့နေရာတစ်ခုနာရောက်လာတဲ့ခါမှာတော့ဟမ်ရှုပ်ပြစင်းမြေမျက်နာတစ်ခုလုံးဒါနဲ့အမောခဏရတယ်လို့အမယူအမြောင်မြောင်ထနေတယ်မိန်းကလေးတယောက်ကမောင်ရဲ့ကိုကြွေးကစင်စင်ခါခါရှက်ကြည့်လို့နေပါလေမိန်းကလေးမျက်နာဘောကအမရှုပ်လေးကမျက်နာတစ်ခုလုံးကိုမျက်နှာပေါ်ဆွတ်ထားတယ်လို့လူရုပ်တောင်မပေါ
အေးဆက်ဆက်လက်တွေကသူ့ရဲ့ပကုံးကိုလာရောက်စုပ်ကင်လိုက်ပြီးတော့အမလီဟင်ဘာဖြစ်ရလဲတရားခေစေကအံ့ဩတင်းသွားတဲ့အမူအရာနဲ့မေးလိုက်ပြီးတရားကျော်ရဲ့ရှေ့မှာရှင်းနေပါလေတရားဘာဖြစ်လို့လဲသူကတရားတယောက်တည်းအပြင်မှာပြင်းနေမှာဆိုလို့ရုပ်ရှင်စက်မကြီးပဲထွက်လာတာလေသူလန်းကင်တာသိရင်တည်းဘာလို့ဒီလောက်တော့ကြောက်သွားရလဲကဲပါတရားဘာရင်းငင်းနေရလဲဟိုမှာရုပ်ရှင်ပြီလို့လူရင်းအောင်ထွက်လာကြပြီဟင်ဟုတ်ဟုတ်လားဒါဆိုတော့မယ်လေဒီတော့မှတော့တရားကျော်ကသူမရဲ့လက်ကိုဆွဲပြီးတော့ရုပ်ရှင်ရောအပြင်ပဲအလင်းစလုံးထွက်လာပြီးကားဝကင်းကိုရောက်တဲ့အချိန်မှာဟိုတက်လေဟိစေမြို့ထဲမှာတခုခုသွားစားပြီးမှပြန်ကြတာပေါ့နော်တိတ်တော့အချိန်များတော့နော်မြင်မြန်စားပြီးတော့ပြန်မဖြစ်ပါစစ်ကြပါမကြပါဘူးကဲကဲတက်နော်တရားမောင်းတာမစည်းကျင်ဘူးဟိစေကိုယ်တိုင်ပဲမောင်းကျင်တာတရားကျော်ကတအံတော်ဖြစ်သွားခဲ့တဲ့အခါမှာတော့ဗါလေဟိစေကိုမမောင်းတတ်ဘူးလို့ထင်လို့လားအော်မဟုတ်ပါဘူးဒါဆိုပါလေကားပြီးပြီးတော့မမောင်းကျင်တော့လားအဲ့ဒါဆိုလေရရင်တော့အာမဟုတ်ပါဘူးဟိစေနည်းနည်းလေးအံ့ဩသွားလို့ပါကဲမောင်းမယ်ဆိုရင်လည်းတက်လေနော်တရကျော်ကပြပြတည်းလေသဘောတူလိုက်ပြီးဟိစေကကားဘော့ကိုတက်ကမောင်းထွက်လို့သွားပါလေနမလီဂီယာတီအစင်းစင်းပြောင်းပြီးချိန်ပြီးချိန်မှာမောင်းနေတဲ့ကားရဲ့အရှင်က80ကီလိုနှုန်းလောက်ရောက်နေပါပြီတရကျော်ကထိတ်လန့်သွားပြီးတော့ဟိစေကိုကြည့်ကသူမကတော့အရှင်ပြင်းပြင်းမောင်းရတာကိုစစ်ကြီးနဲ့နေတယ်လို့ထင်ရပါလေ။ကားပြင်းကမြင်နေရတဲ့မြင်ကွင်းတွေဟာတရေရှိနေနောက်မှာကျန်ခဲ့ပါလေ။ဖြည်းဖြည်းမောမောလားဟေးစေမတော်တဆလေလူဒီပါရင်ဝန်တိုင်းမြင်ဒုက္ခရောက်နေုံပဲ။မစိုးရိမ်ပါနဲ့တရားရဲ့ဒီလောက်တော့အပြုတ်ပါ။အဲ့ဒီအချိန်မှာပဲလမ်းကြားတစ်ခုလေးကဆိုင်ငယ်တစ်စီးဟာရုတ်တရက်ထွက်လာပြီးတော့ဟေးစေလေကားကိုလမ်းပြီးဆွေးချလိုက်ပါလေ။ဘယ်လို့မှမျှော်လင့်မထားတဲ့ကိစ္စဆိုတော့ကားရှင်ဟာထိနှုတ်မရတော့ပဲ။ကြေလောင်လာတဲ့အတန်တွေနဲ့တရကျော်ရဲ့အမြင်အာရုံတွေဝေဝါလို့တွားခဲ့ပါလေ။တရားဘာဖြစ်သွားသေးလဲ။သူ့ရင်နဲ့ဟေးစေကသူ့ရဲ့ပခုံးကိုစိုးရိမ်နေကြီးလှုပ်ကမေးလိုက်တော့တရကျော်ဒရိယာလာပါလေ။အာဟေးစေရောဘာဖြစ်သွားသေးလဲ။ရတယ်တရားဘာမှမဖြစ်ဘူး။လက်ပင်နည်းနည်းသာသွားတာ။ကားကတော့လမ်းမီးကတစ်ပင်ကိုတိုက်မိထားပြီးဘမ်းမာတစ်ခုလုံးကချဲ့ဝင်လို့နေပါလေ။တရားတို့နေရာချင်းလဲအောင်လို့မြင်မြင်လို့လေ။ဘာလို့လဲသူမှကောင်းမောင်းနိုင်စီမရှိဘူးလေဘာဟုတ်တယ်ရင်းနေရလာပြီးစင်သူပြည်နာတက်လိမ့်မယ်အဲ့အကြောင်းကောင်းမောင်းတဲ့နေရာမှာတရားထိုင်မင်းဆက်မှာရေးရမင်းလေတရားမောင်းတာလို့ပြောပြီနော်ဟိုလာလေးရေးစေဒီဘက်ကိုလာခဲ့တစ်ချိန်နေမှာပဲရေးကားရဲ့အိုးအိုးဆွတ်တန်ကိုကြားရပြီးတော့ရင်းနေရတချို့ရောက်လာပါလေရင်းနေရကအနားကိုရောက်လာပြီးတော့မင်းကြီးအခုလိုင်စင်လေးပြေးပါဦးကားကဘလို့ဖြစ်လို့တစ်မင်ကိုဝင်ဆောင်တာလဲကွာဒီလိုပါဆရာကားဘရိတ်ပေါက်သွားလို့ရုပ်ဒီရဲ့လမ်းမျိုးဆွဲချလိုက်တာပါဆရာမယုံရင်လည်းကျွန်တော်နဲ့အဖို့ပါလာတဲ့တငယ်ချင်းကိုမေးကြည့်ပါတရကျော်ကစစ်ကူတောင်းတဲ့အနေနဲ့ဟိစိတ်ကိုကြည့်လိုက်တော့သူ့ရဲ့ဘေးထိုင်ကောင်မှာဘသူမှမရှိပါဘူးကားတစ်စင်းလုံးကိုလည်းကြေကန်တောင်းပေါက်ရှာကြည့်တော့အတိအကျဟိစိတ်ရဲ့ပုံရိပ်လုံးဝမတွေ့တော့ပါဘူးကံကောင်းလို့ပေါ့တရကျော်ရာဒါအခက်မသိရင်လေအသက်ပါပါသွားနေနေကွာဒီလောက်ဖြစ်တာပဲမင်းကျေးဇူးတင်ရမယ်ငါဘသူ့ကိုကျေးဇူးတင်ရမှာလေကွာထားနေနေစမောင်းပါအေးဟေးစဲဆိုတဲ့ကောင်မလေးကပြဿနာလေးတက်ရောဘာလို့ရှောင်သွားလဲလူတွေဘာတွေမတိုက်မိလို့နော်မဟုတ်ရင်မင်းနေရာချင်းလဲပြလိုက်တဲ့ပုံစံမျိုးနဲ့ဆိုရင်ထောင်ဒီဘာတွေကြောက်နေတယ်ကွာအေးပါမင်းဆိုရငါလည်းမင်းပြောမှကြောက်တော့ကြောက်လာရင်ဟေးမင်းတို့ကတငယ်ချင်းအရင်းကြီးမို့စေတနာနဲ့ပြောနေတာကွာဘေးကလာမှမသိဘေးမှာနေမှမသိတဲ့ကောင်မလေးတယောက်တည်းနဲ့မင်းဖြစ်နေတာကြည့်ပြီးတော့ငါဒေါသထွက်လွန်လို့ပါကွာမင်းတို့ကပြောရအောင်ပဲကွာဟေးမနေ့ကဟေးစင်နဲ့ငါလေးရှုပ်ရှင်ကြည့်ပြီးပြန်လာတော့ရုပ်ရှင်ရောအပေါ်ဝါနာမှာထူးဆန်းတဲ့မိန်းကလေးတယောက်ငါတွေ့တယ်ကွာဘယ်လိုထူးဆန်းတာလဲကွာဒီလိုကွာအဲ့ဒီမိန်းကလေးကငါ့ကိုစိုက်ပြီးတော့စဉ်စဉ်ကြီးကြည့်နေတာပြီးတော့ကွာသူ့ရဲ့မျက်နှာတစ်ခုလုံးကလေအမားရွတ်တင်နေကွာဟာမင်းဟာကလူသားတည်းလားမင်းဆိုရင်ငါ့ကိုလေတီရိယာများတည်းချောက်တာလားသူကလေမျက်နှာတစ်ခုလုံးကရုပ်ပြည့်စပြည့်ဖြစ်ပြီးတော့တည်တော့တာလေကွာဟာမဟုတ်ပါဘူးကွာမင်းအစိုးရင်လုံနေတာပါကွာတီရိတီတာတုံးနေပဲပြီးတော့မယ်
အခုမှလာပြီးတရေကြောက်လာတော့မဖြစ်နိုင်ပါဘူးကွာ။အဲ့ဒီအချိန်မှာပဲဖုန်မိတန်ကိုကြားလိုက်ရပြီးတော့တရကျော်ဟာကင်လိုက်ပါလေ။ဟယ်လိုတရကျော်လား။အမ်ပြောရင်မင်းဘလို့ဖြစ်တာလဲတရကျော်ရဲ့ကားအက်ဆီဒန့်ဖြစ်လို့ဆိုငါမှကြားကြားချင်းစိတ်ပူလဲရတာ။လူရောဘာဖြစ်သွားသေးလဲ။အော်နဘူးပဲနည်းနည်းပေါက်သွားတာပါ။တခြားဘာမှတော့ကြီးကြီးမားမားမဖြစ်ပါဘူး။အခုစေးရီပါလေထည့်ပြီးတော့ပတ်တီးစေးရတော့တော်တော်လေးတက်တာပါလေ။နင်းစိတ်မပူနေတော့နော်။တော်သေးတာပေါ့။ဒါကြောင့်နေုံကပြောနေတာကားရီဆိုင်ငယ်တွေကိုဖြည်းဖြည်းမောင်းမာလို့ဗါလဲနေမရဲ့ကလေးကိုတွားထင်းပြီးပြန်လာတော့ဖြစ်တာလားဘယ်ကကလေးလဲဟမ်နေမေးအမကလေးနေမကောင်းလို့တွားထင်းပေးရမယ်ဆိုမဟုတ်ဘူးလားဟောအေးဟုတ်ဟုတ်ညာငါမိသွားတာမင်းညာကြောက်လန့်သွားတဲ့အရှင်ကအခုဒီဆွေးနေလို့ငါကြောင်သွားတာထင်ပါလေဟာဟုတ်တယ်ဟာမင်းညာလေအမအင်ကပြန်လာရင်လည်းအရှင်လူပြီးတော့တစ်ပင်ကိုတက်မိတာနေရောမင်းညာပြန်ပါလေမင်းညာကအဖွားရုံရောက်နေရလေ။နေရမအားဘူးဆိုလို့ရုပ်ရှင်လက်မှတ်ကိုတော့ဖြူပြောက်ကိုပြလိုက်တာ။ဖြူပြောက်တော့တွားကြည့်တယ်လို့ပြောတာပဲ။ဟုတ်လား။သူ့အရောနင်းကိုဘာပြောသေးလဲ။ဘာပြောရမှာလဲ။ရုပ်ရှင်တွားကြည့်တဲ့ကိစ္စဘာပြောစရာရှိလို့လဲ။နင်းဘာဖြစ်ညာလဲတရားကျော်။မင်းညာကားအက်ဆီဒန့်ဖြစ်လို့ခေါင်းမြန်ကောက်သွားပြီလား။နာမနဲ့ပြန်ညာနင်းလာခဲ့မယ်နော်။ဒီနေ့တော့မအားသေးဘူး။မင်းမင်းနဲ့ဖိုးပါတော့အိမ်ကိုထက်လိုက်သွားရအောင်ပါ။အော်အေးရပါလေ။ငါအရင်မကြည့်ပါဘူး။နင်းသာစိတ်မြောက်မြောက်နဲ့လိုက်သွားလိုက်နော်။ဒါဆိုရင်ငါဖုန်းချလိုက်မယ်နော်ပြောပြောစစုံနဲ့ရှင်မင်းကဖုန်းချသွားပြီးတော့သူ့ရဲ့စီးရင်မှာရှင်မင်းကိုတစ်ခုပြီးတစ်ခုလိန်ပြောနေရတဲ့အတွက်ထိခိုက်နာကျင်နေမိပါလေကဲတရားကျော်မင်းကိုယ့်ဆက်ကိုယ်တိုင်နိုင်အောင်ကတော့ကွာငါတော့သွားတော့မယ်နေပေါင်းတငယ်ချင်းဟာငါတယောက်တည်းပြင်းလို့ပါကွာဟာနေလို့မြောက်ဟာဒီနေ့နှလုံးတစ်ခုဆောင်ရင်းနဲ့ချိန်ထားတယ်မင်းကလည်းအဲ့ဒါပြောနေရရှင်ကုန်ထီသွားပြီးတော့ကို့ပါဆိုတော့ပေကက်ကက်လုံနေပြီးတော့အေးပါကွာငါမှတေးကက်မပါသေးပါဘူးကွာမင်းစိုးဟာရှည်ကြဲကြဲနဲ့အိမ်ပြင်ကိုထွက်သွားခဲ့ပါလေ။မင်းစိုးရဲ့ကြောပြင်ကိုကြည့်ပြီးတော့အမျိုးမြင့်မသိတဲ့စိုးရင်ပူပန်မှုကိုခံစားနေရပြီ။အတန်ကြာနေသည့်တရကျော်ဟာရှမင်းနဲ့ဟေဇယ်ရဲ့အကြောင်းကိုသာစဉ်းစားလို့နေမိပါလေ။အဲ့ဒီအချိန်မှာပဲအိမ်ရှိကကောင်းဟောင်းတန်ကြောင့်အကြည့်တွေဟာလမ်းမစီကိုရောက်သွားတော့ဟမ်မင်းညရင်းနေရပါလား။အန်အောစိတ်နဲ့ပြန်ပြီးစိုးရင်စိတ်တွေဟာနှလုံးသားထဲတိုးဝင်လာပြီးတော့ဘာများဖြစ်လို့ပါလိဘရေမပေါ့ဘူးဆိုတာများတိတ်သွားပြီလားဒါမှမဟုတ်ဟီစေကောင်းမောင်းတော်များမြင့်မြင့်တက်တဲ့တရားရုံးကပြောလိုက်လို့လိုက်လာတာလားရှင်နေရေးရာရှိကပျော်ပျော်ရှင်ရှင်နဲ့အိမ်လေးကိုဝင်လာပြီးလက်တစ်ဖက်မှာတော့အမျိုးသမီးသုံးနှစ်ပတ်စံအိတ်ကိုကင်ထားပြီးတော့ကြောက်ပါစရာကြောက်ပါဘာကိစ္စများရှိလို့လဲဗျဘယ်လိုလဲငါကြီးတက်တာရည်လားဩဟုတ်ကဲ့တက်တာပါလေဆရာကဲရော့ဒါငါကြီးရဲ့ကားရဲကအမျိုးသမီးပတ်စံအိတ်တလုံးတွေ့လို့လာပြီလားညာတော့ငါညီရဲ့ကားကိုစစ်စစ်ကြည့်နေတွေ့တာလေမင်းကလည်းတန်ရာရလို့စေကန်းကိုထွက်သွားတာနဲ့မပြေးလိုက်တာကွာဟေဇန်ရဲ့ပတ်စံအိတ်ဖြစ်မယ်လို့တွေးပြီးတော့သူ့ပြောလို့သွားပြီးဟေဇန်နဲ့ပတ်သက်တဲ့ဒဲလုံစာတခုခုတော့ရနိုင်ပါလေကဲငါညီအခုလေပြန်လဲအောင်မယ်ကွာတာဝန်နေရှိသေးတယ်ကွာရဲရရှိထွက်သွားတဲ့အချိန်မှာမိမိကလည်းခြံထဲဝင်လာပြီးတော့ရဲရရှိနဲ့စကားတွေရက်ပြီးတော့ပြောနေပြန်ပါလေတရားကျော်ကတော့ပတ်စံအိတ်ကိုတမျောမျောနဲ့အိမ်ထဲဝင်ဖို့ခြေလန်းပြလိုက်တော့ဟဲ့တာခုနအရာရှိလာပြီတဲ့ပတ်စံအိတ်ကဘသူပတ်စံအိတ်လဲဘယ်မင်းကလေးကိုများကားပေါ်တင်ခေါ်ခဲ့တာတော့မိမိကိုမှန်မှန်ပြောစမ်းတော့ဩမိမိကလေရှမင်းရဲ့ပတ်စံအိတ်ပါတားဘယ်မင်းကလေးကိုတင်ခေါ်ရမှာတော့မိမိရဲ့တရကျော်ကတီတီငင်းငင်းနဲ့အမေလူသူကိုလိန်လိုက်ပြီးအမေဟာဘာမှမပြောဘဲနဲ့တရကျော်ကိုကြော်ပြီးတော့အိမ်ထဲဝင်သွားခဲ့ပါလေအခန်းထဲရောက်တဲ့အခါမှာတကားကိုလောချပြီးတော့ရှင်နေရရှိလာပြီးသွားတဲ့ပတ်စံအိတ်ကိုအလောတကြီးဖွင့်ပြီးကြည့်လိုက်ပါလေဟာလာဟင်းလေးဖြစ်နေတဲ့ပတ်စံအိတ်ကိုကြည့်ကကြောင်လို့သွားပြီးတော့တကယ်ပတ်စံအိတ်ထဲမှာပတ်စံမပြောနဲ့စက်ကိုအတူစာလေးတောင်မရှိပါဘူးတရကျော်တယောက်ဟေးစဲကိုလည်းနားမလည်နိုင်အောင်ဖြစ်သွားခဲ့ပါလေညလုံးကလည်းကြောပြီးလိုက်တဲ့ချိန်မှာတစီတရေတကောင်ကိုဖြတ်ကနေပြုတ်ခွေသွားပြီးပြီးတော့ဘာမှထင်မထားတဲ့ပတ်စံအိတ်တလုံးနဲ့အာလုံးပုံမှန်တက်တော့ထူးခြားနေပါလေတရကျော်တယောက်မစင်စားတလောက်အောင်ဖြစ်သွားပြီးတော့ဂရင်းမောကိုစိတ်ပင်မန်းစွာနဲ့လှေချလိုက်ပြီးဟေးစင်းဆိုတဲ့မင်းမလာလေးကဘယ်လိတော့စံလုံးလှပါလေတွေ့ရခဲ့တဲ့ပုစာတပုတ်လိုပဲလှုပ်ဝဲမှုတွေစောင့်ကြည့်နေပြီးတော့တွေ့ကစားမာတွေကရဲတင်းပွင့်လင်းတဲ့အမူအရာမယုံကြည်နေတော့အောင်သူ့ဘော်ကိုလိုလိုလာလာပြန်ဆက်ဆန်နေသူမဒါရီဟာဘာကြောင့်ပါလဲဒီချိန်မှာပဲဖုန်းမိတန်ကြားရပြီးတော့အတွေးစာတွေပြတ်တောက်သွားပြီးဖုန်းကိုကန်လိုက်ပါလေဟယ်လိုဟယ်လိုတစ်ဖက်ကဘယ်လိုတုံ့ပြန်တမ်းမှမကြားတာကြောင့်စိတ်တူလို့သွားပြီးတကြည်ကြည်မြင်းနေတဲ့အတန်းကလွဲပြီးတော့ဘာတမ်းမှမကြားပါဘူး
မင်းဆိုများနောက်တာလားလို့တွေးလိုက်တဲ့အချိန်မှာအသက်ရှူတဲ့ပြင်းပြင်းအဲ့ဒီအတန်ကိုကြားရပြီးတော့နားထဲမှာကြားရတဲ့အတန်ဟာချုပ်ကက်ကက်အကွဲကွဲနေဒီခါမှာတော့မိကလေးတယောက်ရဲ့အတန်ကိုကြားရပြီးနေလောက်ခရက်နေလောက်ထားတဲ့မကောင်းမှုတွေနေ့စီပြန်လာတော့မယ်တရားကျော်ခီစေကနေဖုံးခွေထားတဲ့အပြစ်တွေကိုစီရင်မင်းအာနာပကွက်သွားပြီဘယ်သူလဲအခုဖုံးပြောနေတာဘယ်သူလဲတစ်ဖက်ကဖုံးချလို့သွားပါတယ်နောက်နေ့မနေ့မှာတော့တရားကျော်ဟာအိယာကစောစောထားရေမိုးချိုအဝတ်စားလေးလိုက်ပြီးတော့ဒီနေ့ဟေစက်ကိုသွားရှာမယ်ဆိုတဲ့အသည့်ကသူ့ရဲ့စိတ်တစ်ခုလုံးစိုးမိုးလို့ထားပါလေ။နားထဲမှာမနေ့ကဘယ်သူဘယ်ဝါမပြောပါဘူး။ချင်းကြောက်လာတဲ့မင်းကလေးရဲ့အတန်လေးပြန်လေကြားရောင်လို့နေမိပါလေ။အဲ့ဒီစကားလေးကြောင့်ကောင်းကောင်းအိတ်မပြောခဲ့ပဲနဲ့အခုအိယာကနိုးပြီးချိန်မှာစကားတွေကိုသူ့ရဲ့ဘီနာမှာတယောက်ယောက်လာပြီးပြောနေတယ်လို့ဆက်ပြီးတော့ကြားနေရပြန်ပါလေ။ဖုန်းလေးကမင်းကလေးနဲ့ဟေစက်ဟာဘယ်လိုပတ်သက်လဲဆိုတာသူစဉ်းစားလို့မရပါဘူး။အဲ့ဒီဘေလေးတွေရဲ့အဖြစ်ကိုတော့ဟေစေတယောက်သာသိမှာဖြစ်ပြီးဟေစေကိုသွားပြီးတော့ရှာရမှာပါ။အောက်ထက်ကိုစဉ်းလာပြီးမိမိဟာဖိဖိမရှိတာကြောင့်ဖိဖိလုပ်ငန်းကိုဦးစီးဖို့မနေ့အစိုးရကထွက်သွားခဲ့ပါပြီ။အဲ့ဒီလိုနဲ့ဆိုင်ငယ်တော့ကိုယူပါကုတော်စီကိုသွားလိုက်တဲ့အချိန်မှာတော့ဟေးဘာလို့နေရလဲ။ရှမင်းကတရားကျော်ရဲ့ channel ဝင်လာပြီးတော့အဝါရောင်အင်းကြီးလက်ပြက်လေးနဲ့ချင်းစကတ်အတိုလေးဝတ်ထားပြီးကိုယ်ပဲရုပ်လေးတရုပ်လိုချစ်စရာကောင်းနေပါလေ။ဟုတ်ဘာမှမဟုတ်ပါဘူး။အညောင်းပြေအညာပြေကျန်နေမှလမ်းလျှောက်ညာလေ။နေရောငါးစီလာတာ။ဟုတ်တယ်။နေရောခေါ်ပြီးတော့မြို့ထဲမှာရှိခဲမုံသွားစားမလို့တရကြော်တရောရင်ထိတ်လို့သွားပြီးတော့ခေါင်းထဲမှာလေလိမ်မို့ညာဖို့ညံတွေကအပြင်းထန်လှုပ်ရှားလိုက်ပါလေ။ဘလို့လေအားရမလား။ပြီးရင်စာကြည့်တဲ့သွားပြီးတော့စာအောင်ငားမယ်လေ။ဟုတ်စစ်မကောင်းပါဘူးရှင်မရေ။မင်းမရငါ့ကိုအိမ်ထဲအိမ်ပြင်ပြုံးထွက်ဘူးဟာ။အဲ့အကြောင်းကအိမ်မှာကက်နေရတာ။ဟင်။ဟုတ်လား။ရှမင်းကစိတ်ပြက်လက်ပြက်ဖြစ်သွားပြီးတော့အိုဇံတော်တဲ့ရှမင်းရဲ့မျက်နှာကြောင့်တိဟကျော်ရဲ့ရှင်နေမှလည်းနာကျင်လို့တွားပါလေခွင့်လို့ပါရှမင်းရဲ့ငါဟီစစ်ကိုအယူအမူဆွဲလန်းနေလို့ပါအဲ့ဒီစကားပြောချင်ပေမဲ့ပြောမထွက်ခဲ့ပဲလေကြောင်မမှသာတစ်ဆိုလို့နေခဲ့ပါလေဒါဆိုလေပြီးတော့လေဘယ်တက်နေမှမလဲဩဒါနဲ့ဘလုံးနေဖြူပြားရဲ့မွေးနေရှိတယ်အဲ့ရတော့နေလာနိုင်မလားဟင်အေးပါမမေကိုပြောပြီးတော့ငါလာခဲ့မယ်အရင်နေ့ကျမနေနေငါနဲ့မျိုးရင်းမရေကင်းမုံသွားစားမယ်နော်ဂရိနော်နေရအပြောင်းလဲမြင်လုံးလို့စိတ်ကြပါငါဂရိပြေးပါရင်ဒါဆိုလဲပြီးရောငါသွားတော့မယ်နော်ရှမင်းကလက်ပြနှုတ်ဆက်ပြီးစံငယ်စနိုးကထွက်သွားခဲ့ပါလေရှမင်းထွက်သွားတော့မှတရကြော်တယောက်တပြင်းချနိုင်ပြီးဂိုလောင်တကားကိုဖွင့်စံငယ်ထုတ်ကနိုင်ငံညာပါတာတက်ကတော့ပဲဦးတီမောင်းနေလိုက်ပါလေနေ့လေကဓမင်းစားခြင်းဖြစ်တာကြောင့်ကျောင်းဝင်းထဲမှာကျောင်းသူကျောင်းသားတွေစီကားနေပြီးစံငယ်ကိုကပခင်မှာမောင်းလာပြီးတဲ့နောက်မှာတော့တုတ်ခဲ့ပြီးကျောင်းသားတွေရှိအောင်ရှောက်လာခဲ့ပါတယ်။တရကျော်ကစိုင်ထဲကိုဝင်လာပြီးတော့ဇပွဲပိုင်းတစ်ခုမှဝင်ထိုင်ပြီးလက်မိတ်တခွဲမှာပြီးတော့ဟေစဲကိုတွေ့လို့တင်ညာထိုင်ပြီးတော့စောင့်မိမယ်။အချိန်တွေသာတပြေးပြေးကုန်လွန်ခဲ့ပြီးတော့ဟေစဲရဲ့အရေးရောဟာလုံးဝမတွေ့ရပါဘူး။ကန်နေနေမှာလဲလူတွေအောင်ရှင်းစာပြုတ်လာပြီးတော့စောင့်ရတာစိတ်မရှိတော့ပြီမယ်။တယောက်ယောက်မေးကြည့်ရင်တော့တခုခုထူးခြားမှာပဲလို့တွေးမိပါတယ်။အေးညီလေးညီလေးညီလေးအကူညီတခုတော့တောင်းညင်လို့ကွာ။ဒီကြောင်မာလေပြင်းနစ်စာဒီကတက်နေတဲ့ဟေစဲဆိုတဲ့ကောင်မလေးကိုညီလေးသိလားမသိဘူးဘေးရောင်းလေးကိုဒုတိယနေ့ကွာအဲ့လိုနေမေတော့ကျွန်တော်မကြားဘူးဗျကျွန်တော်ကလေပြင်းနစ်စာဒုတိယနေ့ပါဘလို့ဖြစ်ရတာလဲဟေစဲပြောတော့သူမဟာပြင်းနစ်စာဒုတိယနေ့တဲ့တရကျော်တယောက်ဘာဆက်လို့ရမှန်းလဲမသိတော့ဘဲနဲ့ကိုရီတာမှာကြောင်တောင်တောင်နဲ့ရှင်းနေပါလေဟေစဲဘာလို့များလင်ပြောနေရလဲသူမဘာရွေးချင်များရှိလို့လဲတရကျော်တယောက်ရင်မိုးစွန်နဲ့မျက်လုံးတွေဟာဟေစဲကိုတွေ့လို့တင်ညာစာသင်ခန်းတွေတကယ်မီတကယ်ကြည်လာပြီးတော့စာသင်ခန်းတွေဆုံးသွားတဲ့အခါမှာတခြားစာသင်ခန်းမတွေဘက်ကိုကြည့်ဖို့ကော်ရီဒါတောင်ညိုးကိုကြွေလိုက်တော့ကြော်ပေရက်နေတဲ့ကောင်မလေးတယောက်ဟမ်ဟေးစေအပြာရောင်အင်းကြီးနဲ့ဂျင်းမောင်မီကိုတရကျော်ဟာချက်ချင်းမှတ်မိသွားပြီးတော့ဝမ်းနာအားရခေါ်လိုက်ပါလေအနာရောက်သွားတဲ့အချိန်မှာကြော်ပီးထားတဲ့ကောင်မလေးကနောက်ကိုလှည့်ကြည့်လာပြီးဟမ်တရကျော်ရဲ့ခြေလန်းနေဟာတုန်ငနေရက်သွားပြီးတော့သူရှိမှရက်နေတဲ့ကောင်မလေးကဟေးစင်မဟုတ်ပါဘဲနဲ့မျက်နာမှာအမာရွတ်တီပရဝါနဲ့ကောင်မလေးရဲ့ပါမိဝင်ဝင်တောက်နေတဲ့မျက်လုံးလေးနဲ့ကြည့်ပြီးသူ့ကိုမြင်လိုက်တဲ့မင်းကလေးကရှေ့ကိုကြေတလန်တိုးလာပြီးတော့လှုပ်ရှားမှုအလုံးဟာဝိညာဉ်ဆန်လွန်းတာကြောင့်တရကျော်ကဘာလို့မလို့လဲအထစ်ထစ်အငုံငုံနဲ့နောက်ကိုကြေတလန်ဆုတ်လိုက်ပြီးမင်းကလေးကတော့သူ့ကိုစူးစူးရေးရေးစိုက်ကြည့်ပြီးတော့စိုက်ကြည့်နေတဲ့မျက်ဝန်းထဲမှာရည်ရွယ်ချက်တစ်စုံတစ်ယောက်ကိုလည်းတရကျော်တွေ့လိုက်ပါလေဟဲတရဘာလို့လုပ်တာတော့အဲ့ဒီအတန်လေးကြောင့်တရကျော်ဟာနောက်ကိုလှည့်ကြည့်လိုက်တော့ဟေးစေးရဲ့ပါ
လင်းလေတောက်ပါစွာပြောင်းရင်းနဲ့သူ့ကိုစိုက်ကြည့်နေပြီ။ဒီတခါတော့မလွဲတော့ပါဘူး။တရကျော်လေဟိစက်ကိုစကားပြန်ပြီးတော့မပြောနိုင်သေးပဲနဲ့စောစောတုန်းကအမာရွတ်နဲ့မင်းကလေးကိုပြန်လှည့်ကြည့်လိုက်တော့ဘသူမှမရှိတော့ပါဘူး။ပျောက်ခြင်းမလားပျောက်ကွယ်သွားပြီးစောစောကမင်းကလေးရက်ခဲ့တဲ့နေရာကိုငေးကြောင်ကြည့်နေစမှာတော့ဘောင်မြတ်ဒီလောက်စိတ်ဝင်နေစာကြည့်နေရလေတရရဲ့ဟိစက်ကိုလည်းစကားလေးပါလေပြန်ပြောပါအောင်။ဟိုခုနလေအမာရွတ်နဲ့မင်းကလေးဟိစက်တွေ့လိုက်သလား။ဟွန်းမတွေ့မိပါဘူးတို့တရားကိုစပြီးတော့တရားတယောက်တည်းရက်နေတာလေဘာလို့လို့လဲအော်ဟိုဘာမှမဟုတ်ပါဘူးဒါနဲ့ညီစမ်းပါအောင်တို့เจ้าအောင်ဘာလာလို့တာလေတို့ကိုလာပြီးတော့ရှာလာလာဟုတ်တယ်လေဟိစဲရဲ့ပစံအိပြန်လာပြီးတာတရားကျော်ကပစံအိလေးကိုထုတ်ပြီးတော့ပြေးလိုက်တော့ဟိစဲကလည်းချက်ချင်းယူလိုက်ပြီးအော်ဟုတ်ပါရဲ့ဒါဟိစဲရဲ့ပစံအိလေးစနေနေ့ကတရားနဲ့ရုပ်ရှင်သွားကြည့်ရင်လည်းကျန်းနေတာတို့လေအိမ်မြန်ရောက်မှသိတာဟုတ်တယ်ကိုကလည်းရေးရရှိလာပြီးလို့သိရတာလေအချင်းမဟေးစံနဲ့ပတ်သက်တဲ့လိပ်စာတွေဘာတွေများတွေ့မလားလို့ရှာသေးတယ်ဒါပေမဲ့ပတ်စံအေးထဲမှာဘာမှလည်းမရှိဘူးဟုတ်တယ်တရားရဲ့တရားနဲ့တောလေကာနီမှာလေပတ်စံအေးအစ်တိကင်မင်းဆိုပြီးတော့အဲ့ဒီပတ်စံအေးကဟာရီကိုလဲကျက်လိုက်တာပြီးတော့ရောင်းပြီးတော့ဒီအဟောင်းကိုပဲယူသွားမိတာအဲ့ဒါတော့လေအိမ်မြန်ရောက်လို့ပတ်စံအေးအစ်တိကိုတွေ့မှသိရတာဟေးစံကဘယ်မှနေမှမသိတော့ကိုကကြောင်းအောင်လိုက်လာတာဟေးစံရဲ့တော်သေးတာပေါ့မတွေ့များမတွေ့ရင်တော့ပြီပဲတရကျော်ကပြုံးလိုက်ပြီးဒီနောက်လက်ထဲမှာခံထားတဲ့ပဝါလေးကိုဖြတ်ပြီးတော့ကဲအမတ်ကြီးလည်းဖြစ်သွားအောင်တို့ရင်လေးစားကိုဒီပေါ်မှာရေးပေးလိုက်မယ်နော်အဲ့ဒီလိုပြောပြီးတော့ဘောပင်နဲ့လက်ကင်ပေါ်ကတောင်းဆွန်းလေးမှာအိမ်လေးစားရေးပေးလိုက်ပါတယ်သူမနဲ့ပတ်သက်လာရင်အားလုံးကရှင်းကုန်စရာကိစ္စတွေဆိုတော့တရကျော်ကကြင်နူးစွာနဲ့ငေးဆိုင်ကြည့်နေပါတယ်အမှန်တကယ်လေသူမရဲ့လေးစားလိုချင်ပြီးတော့တတ်တဲ့ဆန်ဆန်အိမ်လေးစားမတောင်းပါနဲ့ပြီးလာပြီပဝါလေးကိုလည်းအစ်စ်ပေးလာတာပါဟေးစေကအင်းလေးစာရေးထားတဲ့ပဝါလေးကိုသူ့စီကိုပေးရင်းနဲ့ဘိုလုံးနေ့ကျရင်အာလာတီဟာဘိုတဟူးနေ့ဆိုတဲ့အတန်းကြောင့်တရကျော်တုံလှုံလို့သွားပြီးအရင်နေ့ရောက်ပြီးဆိုတော့ရမင်းနေ့ဖြူပြမွေးနေ့ကိုသွားဖို့ချိန်ထားပါတယ်ပြီးရင်တော့ရေကင်းမို့လိုက်ကျွေးဖို့လည်းဂရီပေးကြပါတယ်ဒီတစ်ခါဂရီပြရင်ဘယ်လိုဖြည့်ရှင်းရမလဲဟေးစေကိုပဲရက်ပြောင်းပြီးတော့ချင်းလေးရမလားဘာလဲမအားလို့လားဟမ်အော်မဟုတ်ပါဘူးအားပါလေအရင်နေ့ကျရင်ဘယ်တော့ရမလဲဆိုတာစဉ်းစားနေလို့တရကျော်ဟာဟေးစဲကိုပြပြတလေပြောလိုက်ပြီးဘာကြောင့်များဟေးစဲစကားတွေကိုသဘောတူလိုက်လဲလို့သူမစဉ်းစားတတ်ပါဘူးဟေးစဲရဲ့ညှို့တဲ့ပြင်းပြင်းအကြည့်ကြောင့်လားဒါမှမဟုတ်သူမစကားတိုင်းကိုနားခံဖို့နှလုံးသားကတောင်းဆိုနေလို့လားတိကျတာတကူအောင်တော့ဟေးစဲရဲ့အငွေ့တဲ့အောက်ကသူရုံမထွက်နိုင်ဘူးဆိုတာပါသူ့အတွက်ဟေးစဲကအယားယားပြည့်စုံနေပြီးသူအိမ်ကိုပြန်ရောက်တော့သုံးနာရီတောင်ခွေးနေပါပြီစိတ်ကူးလေးမှာတော့ပေါ်တုံးနေမှာဟေးစင်နဲ့ထစ်တွေ့ရမယ့်အခွင့်အရေးကြောင့်ပျော်ရွှင်နေပြီးဘားကြောင့်များဒီလောက်အချိန်တွေနောက်ကျပြီးမှဟေးစင်နဲ့တွေ့ရတာလဲလို့ကံကြမ္မာကိုလည်းအပြစ်တင်လိုက်ပြီးမယ်ပျော်ရွှင်မှုတွေဟာကြာကြာမခံခဲ့ပါဘူးဖုန်းနံတစ်ခုကြားလိုက်ရပြီးနေသိပျော်နေလားတရားကျော်မကြခင်နေလောက်ခဲ့တဲ့အပြစ်တွေနေပြန်ပေးဆက်ရတော့မှာဟေးစေကနေ့တွေအာနာပကွက်သားဆိုတာနေမြင်မြင်မှတ်တာနော်ကျုံးစံအတိုင်းပဲမင်းကလေးတယောက်အတန်းကိုကြားရပြီးတော့ဖုန်းကကြာသွားပြန်ပါလေ။တရကျော်ရဲ့ပျော်ရွှင်နေတဲ့စိတ်တွေဟာအဲ့ဒီစကားကြောင့်တိမ်လုံလေးလိုလွင့်ပြေလို့သွားပြန်ပါလေ။ငါ့စီကိုဖုန်းဆက်နေတဲ့ကောင်မလေးကဘာတူလဲ။ဟိုအမာရွတ်နဲ့ကောင်မလေးနဲ့ရောဘယ်လိုပြဿနာနေရလဲ။တီရီများတရေဖြစ်ပြီးတော့ငါ့ကိုချောက်နေရလား။ဘိုးတော်ဦးနဲ့မတိုင်ခင်အဲ့ဒီရက်တွေတုံးတွေမှာတရကျော်တယောက်ကနာမငင်ဖြစ်နေပြီးတော့နောက်ဆုံးမနေနဲ့လုံးနာနဲ့မင်းစိုးကိုဟေးစင်နဲ့ချင်းသားတွေကြောင့်ပြောပြလိုက်ပါလေသူရဲ့စကားမဆုံးခင်မှာပဲမင်းဆိုကခါခါတီတီဖြစ်သွားပြီးတော့ဗာဒါဆိုမင်းကရမင်းနဲ့ချင်းလာတာဖြစ်လိုက်ပြီပေါ့ဟုတ်လားတရကျော်ခေါင်းကြီးပြလိုက်တော့မင်းဆိုဟာဒေါသတကြီးကြည့်ပြီးတော့လက်သေးကလက်ဖက်ကြီးကွက်ကိုဒုံငင်းနေပြင်ချလိုက်ပါလေမင်းကွာရမင်းကိုလည်းစာနာပါအောင်ကွာသူကမြမင်းကိုတကယ်ကြည့်နေတာအခုမှတွေ့တဲ့ဟေးဆက်တွင်နေရမင်းပေါ်မှာဒီလောက်တော့မရက်ဆက်တင်ဘူးဒေါသတကြီးပြောနေတဲ့မင်းဆိုကိုတရကျော်နားမလည်နဲ့ပြစ်သွားခဲ့ပါလေမင်းစုနဲ့ရမင်းကတွေ့တာရင်မတော်ဆက်ပါပဲနဲ့ဘာကြောင့်များဒီလောက်ထိမခံမရဖြစ်နေတာလဲတငယ်ချင်းအရေးမို့ဆိုရင်လည်းအဲ့ဒီလောက်မဖြစ်သင့်ပါဘူးနေစမ်းမောင်ကမင်းဘာဖြစ်လို့များဟေးစဲကိုဒီလောက်ထိခါခါတီတီဖြစ်နေရလဲဟာဖြစ်တာဘောကွာအခုချိန်ကြီးမင်းရဟေးစဲကြောင့်ဘာတီသေးလို့လဲပြဿနာတက်တော့လေကိုလူရုံးမိတယ်ဘေးရလားဘေးမောင်နေမှမသိမင်းစိတ်မှနှံ့နေရလားတရကျော်လက်စတတော်မင်းစုကဟေးစဲကိုအခြေမြင့်မရှိတဲ့မင်းကလေးလို့ထင်နေတာပါမင်းဆိုးကိုတက်တည်ပြဖို့သူတခုခုလုံးမဖြစ်တော့မှာပါ
အတွေ့ကိုစင်းနဲ့ဘာစကားမှမပြောပြပဲလက်ဖက်ရည်ကိုသာစိတ်မပါတပါတောက်နေပြီးတော့နောက်ဆုံးမှမင်းစိုးဟာနှုတ်ဆက်ပဲနဲ့လက်ဖက်ရည်ဆိုင်တွေကထွက်သွားခဲ့ပါတယ်။တရားကျော်ရဲ့ရင်ထဲမှာလည်းမာနလှိုင်းနှမှုတွေဟာဒေါသကြီးလို့သွားပါတယ်။ဟေးစဲကိုသွားရှာမယ်ကွာ။ဟေးစဲလိမ့်စာပါတဲ့ပဝါလေးကိုတုတ်ပြီးရေးထားတဲ့လိမ့်စာကိုကြည့်လိုက်တော့အမှတ်330ကိုစီဝဲဇိုလန်73ရက်ွက်တွေပါ။အမှတ်73ရက်ွက်ကမြို့စုံပိုင်းမှာကြာလာကြောင်းဆိုင်ငယ်နေ့ကိုမိနစ်30ကျော်လောက်လာရပါတယ်။ဆိုင်ငယ်ကိုဖြည်းဖြည်းမောင်းနေလာပြီးလမ်းနံမဲတွေဖက်လာပြီးတော့လမ်းတွေအလုံးလူလူကရှိပြီဆိုလန်ဂျိုးကြလန်အောက်ချင်းလန်စသည်ဖြင့်လက်တွေရဲ့နာမည်ပြကြပြီးတော့တူရှားနေတဲ့ဇီဝဲဇိုလန်ကိုတော့အခုထိမတွေ့သေးပါဘူး။လမ်းတွေပေါ်မှာလည်းလူသူကင်းရှင်းနေပြီးတော့ရက်ွက်တစ်ခုလုံးလူမရှိသလိုတိတ်ဆိတ်နေပြီးတချို့အင်ဒီလုံးတလီသာလူရိပ်လူယောင်တွေ့ရပါတယ်။တရကျော်ဟာအဲ့ဒီရက်ွက်ကိုဖျက်သွားဖြစ်လာပဲလှုပ်ဖူးပြီးတော့တူရှားနေတဲ့ဇီဝဲဇိုလန်ကိုလည်းခက်ခက်ခဲခဲရှာနေရပါတယ်။ဒါပေမဲ့လမ်းတူတော်များများထွက်လာပြီးတဲ့အခါမှာစီဝဲဇိုးလိုရေးထားတဲ့လမ်းညုံဆိုင်မှုသူတွေ့လိုက်ပါတယ်။လမ်းကမြင်းဒီလမ်းလေးဖြစ်ပြီးတော့တလန်လုံးလုံးလုံးချင်ကျဲကြီးတွေတက်အိမ်နေတာရှိပြီးတော့တရကျော်လေးဆိုင်ငယ်ချိုးခွေဝင်လာခဲ့ပါတယ်။လမ်းရဲ့ထိတ်ဆုံးအိမ်နဲ့မဲ့တရတော်နှစ်တက်တက်အိမ်တလုံးဖြစ်ပြီးတော့တအိမ်လုံးကိုလည်းဈေးအစင်းရောက်တုတ်ထားပြီးအေရှိကမျက်ခင်းမြင်အဆက်မှာတော့အလှဆင်ရေတကုံလေးတစ်ခုနဲ့အဖြူရောင်ဒန်းလေးတစ်ခုနဲ့ပါအဲ့ဒီအိမ်နဲ့မျက်နှာချင်းဆိုင်ကအိမ်နဲ့ပဲတရားလေးပါဒီတိုင်းဆိုတော့ညာဘက်ချင်းကမှဘေးဘက်ချင်းကစုံမဲဖြစ်မှာပါအဲ့ဒါနဲ့တရားအကျော်လေးလမ်းရဲ့ဘေးဘက်ချင်းကအိမ်ကြီးကိုဖက်ပြီးတော့ဆိုင်ငယ်ကိုဖြည်းဖြည်းချင်းမောင်းလာပြီးအိမ်တွေအားလုံးလူလူကအိမ်ကြီးအိမ်ကောင်းတွေပါအိမ်နဲ့ပဲ290ကျော်တော့လမ်းကစိုးနေပြီးအခုချိန်ထိအိမ်နဲ့ပဲ303ကိုမရောက်သေးပါဘူးလမ်းရဲ့အစုံနောက်ကိုရောက်လေလေအိမ်ကြီးကကျေးလေလေဖြစ်ပြီးတော့တချို့အိမ်တွေဆိုရင်လူတော်မနေသေးပါဘူးချန်နံပါတ်303ဟာဒီလမ်းထဲမှာရှိမှရှိရလားမသိပါဘူးကွာဟေးစဲပြေးလိုက်တဲ့လက်ကင်ပွားလေးကိုပြန်ကြည့်လိုက်တော့မညီမညာလေးရင်းနဲ့ရေးထားတာကချန်နံပါတ်303နေပါတရကျော်လေးလမ်းရဲ့အဆုံးကိုလိုက်လာပြီးတော့ဘေဘဲချင်းကနံပါတ်ကိုကြည့်လိုက်တော့ချန်နံပါတ်200နေအဲ့ဒီခဏကြောင်ပြောသွားပြီးဟာဒါဆိုရင်တော့ဒီဘက်ချန်303ပဲတယောက်တည်းရေရုပ်ကလှည့်ပြီးကြည့်လိုက်တော့မြင်လိုက်ရတဲ့မြင်ကွင်းကြောင်အသက်ရှူရေမတဲ့ဖြစ်သွားပြီးသူရဲ့မျက်စိရှိမှတော့ဘယ်လိုအိမ်မှမရှိတော့ပါဘူး။ဒါပေမဲ့လေသူတို့မျိုးရဲ့တင်ကြိုင်ကုန်းကရှစ်တက်တက်မှာချုပ်ကက်တိတ်ဆိတ်စွာနဲ့စောင့်ကြိုးလို့နေပါလေ။ဟင်ချင်းနေမဲ့300တော့တင်ကြိုင်ကုန်းပဲမဖြစ်နိုင်ဘူး။ဒါဟင်းစက်အိမ်လေးဆိုမဖြစ်နိုင်ဘူး။တရားကြော်တယောက်သူယူသူတဲ့နဲ့ဒရက်ဆက်ပြောရင်းနဲ့သူရှိကတင်ကြိုင်ကိုလည်းမယုံကြည်နိုင်တဲ့ပုံစံနဲ့မှင်တက်လို့နေပါလေ။တခုခုမှောင်ရင်နေတာသိကြပြီးအဲ့ဒီမှောင်ရင်မှုကတူလာဟေးစေလာဆိုတော့ကိုတော့နောက်နေ့မှတရားကျော်တိလိုက်ပါတယ်ဘုဒ္ဓဟူးနေ့ချိန်ထားတာကဘဲညံငယ်လေးရှေ့မှာပြပြီးတော့တရားကျော်ရက်ဆောင်နေပြီးဆက်နံလာတိတိမှာချိန်ထားတာကြောင့်မိုးတဲ့နေဟာသူ့ရဲ့အပေါ်တိတိကပူလောင်စွာထိုးကြလို့နေပါတယ်တရားကျော်ရဲ့ရှင်င်းမှာတော့အဲ့ဒီအဖူရှင်တဲ့ပြင်လာတဲ့အဖူလန်တခုကအရှင်ပြင်းပြင်းစီစဉ်လှက်ပတ်နေပြီးတော့လှုပ်ဝက်နေနေမှုအောင်များစွာနဲ့သူ့ကိုဟေးစေကချောက်လန့်နေပါပြီမိကိုများစွာတို့တဲ့အဖြစ်ကိုဒီနေ့တော့သူမစီကမရရအောင်မေးမယ်လို့ဆုံးဖြတ်ထားပါတယ်။လက်ကနာရီကိုကြည့်လိုက်တော့12နာရီထိုးဖို့အတွက်10မိနစ်လိုပြီးတေချာမှုတစ်ခုအတွက်နောက်တဲ့10မိနစ်ဆိုတဲ့အချိန်လေးတစ်ခုကိုသာသူစောင့်ဆိုင်းရတော့မှာပါ။တရားကျော်ကအသက်ကိုခက်ပြင်းပြင်းလေးရှူရှဲလိုက်ပြီးတော့ပုံဝန်းကျင်မှာရှိတဲ့လူတွေဟာသူ့ကိုငွေ့ငွေ့လေးဖျက်တိုက်လို့သွားပါတယ်။နောက်တဲ့သိပ်မဆောင်လိုက်ရပဲနဲ့ဂျင်းမောင်မီတိုလေးနဲ့ဘန်းရောင်ဖြော့ဖြော့အင်ကြီးလက်ပြက်လေးဝှစ်စင်ထားတဲ့ကောင်မလေးတယောက်သူ့စီကိုလာနေပါတယ်။အနာရောက်တဲ့အချိန်မှာဆိုင်ငယ်ကိုဆက်သက်ပြီးတော့စောင့်နေကြပြီလားတေဟာတို့နေနေနောက်ကျသွားရင်နော်ချိုသာကြေရှောင်းလာတဲ့အတန်လေးနဲ့ဟေးစေဟာပြုံးပြီးတော့ဆိုင်ငယ်ဘောကဆင်းလိုက်ပါလေစိတ်တင်းထားတဲ့ဂျားလေးကပဲတေဟာကျော်ဟာတချိန်မမဲ့လိုက်ကြည့်နေပြီးတော့ဟုတ်တော်တယ်ဟုတ်ပါတယ်ဟေးစေရဲ့အလှဟာတော်ယုံတန်ယုံစာဖွဲ့လို့မိမှမဟုတ်ပါဘူးနေရောင်အောက်မှာတက်လက်လက်တော့ပါနေတဲ့ပြောင်းစင်းနေတဲ့စံနေစားနေတဲ့အပြိုင်နုံညံ့ဝင်းဆုံနေတဲ့အသားကြီးကစိတ်အားယုံကိုယုံမထွက်နိုင်အောင်ဖန်ဆာလို့ထားပါလေသူ့ကိုစိုက်ကြည့်နေတဲ့မျက်လုံးဝိုင်းဝိုင်းလေးတွေဟာနှလုံးသားရဲ့အနက်ရှိုင်းဆုံးနေရာတည်ချိုးပေါက်ကြည့်နေလာလေမသိပါဘူးတွေ့လျာကြည့်လျင်နေတဲ့ခန္ဓာကိုယ်ချိုးစိတ်ကလည်းပပူးယုတ်လေတယုတ်လုံးကြောင်ကြီးကြည့်နေတဲ့တရကျော်ကိုသူမဟာပြုံးပြီးတော့ဘာကြည့်ညာလေတို့ကအရန်လှလို့လားဟုတ်တယ်ခေစေးကအရန်လှတာပဲဟုတ်လို့လားတို့ကကိုကိုကိုယူဆိုးတယ်လို့ထင်နေတာကိုမနေရလေဟေးစဲတို့လမ်းထဲကိုလာသေးတယ်ကွာဟင်ဟုတ်လားဘာလာလို့တာလဲ
ဟီဇဲကိုလာရှာတာလေဘာမှတော့ထူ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 မရှိပါဘူးဟီဇဲအိမ်ကိုတည်ကျင်အောင်တက်တက်ပဲဒါနဲ့လေဟီဇဲဟီဇဲပြီးတော့နဲ့ကျန်နေမဲ့300တုံးကအိမ်လည်းမရှိဘူးပြီးတော့အဲ့ဒီနေရာတញ្ញိုင်ကိုတရကျော်ရဲ့စကားကြောင့်ဟီဇဲဟာခန္ဓာကိုယ်လေးလှုပ်ကာသွားတဲ့အထိရှီမောလို့နေပါလေဖြစ်မဖြစ်ရလေကိုတရရဲ့သူ့ရဲ့ကျန်နေမဲ့က100တုံးမှာ300တုံးမဟုတ်ပါဘူးလက်ရည်ကိုလည်းတိတိကျကျမှဖက်လို့ပါဟီဇဲစကားကြောင့်တရကျော်ဟာပြွတူးပြတာဖြစ်သွားပြီးတော့လက်ကင်ပေါ်လေးပြန်လေထုတ်ကြည့်လိုက်တော့ဟုတ်ပါလေတစ်ဆိုတဲ့နေရာမှာမိဟာပြက်ပြီးတော့အစာလေးထွက်ပြီးတုံးလို့လို့ဘာလို့လို့ဖြစ်နေတာပါတရားကြော်တယောက်ကိုကိုကိုလေးဒေါသနဲ့ထွက်သွားခဲ့ပါလေကိုဘသာမျက်စိရှင်းတော်ကုန်များသူများကိုယုံတင်ကြောင်တင်ဖြစ်ရတယ်လို့အခုတော့တန်တရားစိတ်တွေဟာအငွေ့ပြန်ပျောက်ွယ်လို့သွားပြီးတော့ထင်ရတန်ရှောက်တွေးခဲ့တဲ့သူ့ရဲ့စိတ်တွေလေမုန်းတီးမိပါလေတို့ဝင်ကလမ်းထိပ်မှာနေလေဩဟုတ်ရေတကုန်လေးရဲ့ပြင်မှာတန်းရှိတဲ့အင်းလေးလားဟွန်းအခုမှပဲမှန်သွားတော့ရင်ဟေးစေဟိုကိုလို့ရုံလိုက်ခဲ့မလားရင်အိမ်မှာတခုခုစားရင်လည်းစကားပြောကြတာပေါ့ကောင်းသားပဲတရားတို့အိမ်ကိုလေရောက်ဖူးသွားတာပေါ့အိမ်မှာမိခင်ဖြစ်သူဒေါ်သူစာမရှိတာကြောင့်တရားကျော်တို့နှစ်ယောက်လွတ်လပ်စွာပျော်ရွှင်နေကြပြီးဗီဒီယိုစကားတွေကိုတကားပြီးတကားကြည့်လိုက်တခြင်းနားထောင်လိုက်မုန်းနေစားလိုက်နေအစဉ်ပြေလို့နေပါလေဒီနေ့ပြောစရာကောင်းနေတော့တရားတို့တရားရှင်ပြောတယ်သိလားကိုကလည်းအတူတူပါပဲဟေးစေရေဟေးစေကိုရှောင်မတွေ့တော့ဆိုလေကိုကအယူတပိုင်းဖြစ်နေတာကွာအဲ့ဟာတော့ပူပြီးထင်ပါလေတေးရရေအဲ့ဒီအချိန်မှာဖုန်းမြည်တန်းကိုကြားလိုက်ရပြီးတော့ဟယ်လိုအေးတားလားဖိဖိပါကွာဟုတ်ကဲ့ပြောပါဖိဖိတားနားထောင်နေပါလေအေးဘာမှတော့မဟုတ်ပါဘူးကွယ်တောင်းမင်မင်းကိုပြောလိုက်အောင်ဖိဖိမနေ့ကျရင်ပြန်လာမယ်လို့ရန်ကုန်မှာဖိဖိအလုပ်ကိစ္စတွေပြီးသွားပြီတားလို့ရောနေကောင်းကြတယ်မလားဟုတ်ဟုတ်ကောင်းတယ်ဖိဖိအေးဒါဆိုလေဖိဖိဖုန်းချလိုက်တော့မယ်နော်တရကျော်တယောက်ဖုန်းကိုချရင်းနဲ့တက်ပြင်းနေကိုတစ်ချက်မှုထုတ်လိုက်ပါလေအဖေပြန်လာပြီဆိုတော့အခုလိုလွတ်လွတ်လပ်လပ်သွားလာလို့ရမှာမဟုတ်ပဲမိမိကလည်းအိမ်မှာအမေရှိတာကြောင့်သူ့ကိုမျက်စိတော်တော်ကြည့်တော့မှာပါတရဖိဖိစက်တာလားဘာလဲတရကိုဆူလိုက်လို့မျက်နှာမတမယာဖြစ်နေရလားမဟုတ်ပါဘူးကွာဒါဆိုဘာဖြစ်လို့လဲမျက်နှာလေးဆူပုတ်နေရပဲအဲ့လိုမနေပါနဲ့တရရဲ့အဖိုးကြီးကြနေရပဲဒီလိုဟိစရဲ့ဖိဖိပြန်လာရင်ကိုကအပြင်းထွက်ဖို့အသိမလွယ်ဘူးလေအဲဒါဆိုရင်ဟိစနဲ့ကိုနဲ့လေတိတ်မတွေ့ရတော့ဘူးမနေ့ပြန်ဆိုပြန်လာတော့မှာလေအဲဒါကြောင့်ကိုစိတ်ညစ်သွားတာဒါများတရားရဲ့လူချင်းမတွေ့ရလေဖုန်းနဲ့ဆက်တယ်မှာပေါ့ဟိစအင်ကဖုန်းလေးရတော့လောလောဆယ်ပြက်နေတယ်ဖုန်းနဲ့ပဲဟိစကိုပြေးထားလေတတိယရင်ဆက်မှာပေါ့နော်ဟိစတယောက်တရားပြေးလိုက်တဲ့ဖုန်းနံပါတ်ကိုကြည့်ကောင်အလိုရအောင်ကြက်ပြီးတော့ဟင်တိုးနိုင်တော့ခွဲနေပြီလေးနေတော့ဆိုရင်တို့ပြန်တော့မယ်နော်မမေကိုလေအဲ့ဒီအချိန်တော့ပြန်လာမယ်လို့ပြောထားတာဟုတ်လားဟိုဒါဆိုရင်ခဏလောက်နေပြင်ကိုလေးပို့မယ်လေနေုံနေုံပန်းကြီးစားပြီးမှပြန်တော့ကိုဟေးဆက်ကိုပန်းကြီးကြည့်မယ်ဆိုပြီးတော့မိနေတာကွာပြောပြောဆိုဆိုနဲ့ရေခဲတစ်တာစီကိုတွားပြီးတော့ပန်းကြီးနှလုံးယူလာခဲ့ပြီးတလုံးကိုဟေးဆက်ကိုဘေးပြီးတော့ဟေးဆက်ပန်းကြီးဆိုတာအချစ်ရဲ့တင်ကြီးတာလေဘသူကပြောလဲကိုပြောတာဘောကွာဟေးဆက်ရလေပန်းကြီးကိုအခုနောက်ဆိုင်ရမှကြိတ်တာဟိုဓာတ်သွားယူလိုက်လေတရားပန်းကြီးကိုလေဟိစေခုနာပေးမယ်နော်ကောင်းပါပြီဗျာကောင်းပါပြီဒီနောက်မှာတော့မိဖို့ကြောင့်နေဓာယူလာပြီးဟိစေကိုပေးပြီးတော့စိတ်ရှိလက်ရှိပန်းကြီးအခွန်နွားနေတဲ့သူမကိုစိတ်ဝင်နေစားကြည့်နေပြီးဒီတုန်းမှာပဲအင်းရှိကလူခေါ်ဘေးတန်ကြောင့်ပြင်းပေါ့နာပြေးသွားကြည့်လိုက်ပြီးလက်ကစားကိုဖယ်ကြည့်လိုက်တော့ဟင်ရှင်ဘင်းတရားကျော်တယောက်ဟိစေကိုကြည့်လိုက်တော့ဟိစေကလည်းမျက်လုံးအဝိုင်းလေးနဲ့ကြည့်နေပါတယ်ဟိုဟိစေကိုခန်းထဲမှာခဏလောက်ဝင်ပေးပါလားဘာလို့လဲတီဟာကိုနောက်မှာရှင်းပြမယ်ကွာနော်ဟေးစင်နော်အဲ့ဒီအချိန်မှာအင်းရှိတကောက်ကိုတဒုံဒုံထုရိုက်နေတဲ့ကြားပြီးတော့တရကျော်တကောက်ဖွင့်မယုံအထင်းမှာဘသူနဲ့စကားပြောနေရလဲငါရင်မေးပါတရကျော်ရဲ့မျက်နှာကွက်ခနေပြစ်သွားပြီးတော့ဟေးစင်ကလည်းပန်းနီးကိုကင်ပြီးလက်တစ်ဖက်ကဓာတ်ကိုကင်ကကြောင်ပြီးတော့ရှင်းနေပါလေရှင်မင်းကလည်းအပြင်ကတကောက်ကိုထုနေပြီးတော့ရုတ်တရက်ဆိုတော့တရကျော်လည်းဘာလို့လို့လုံးရမယ်မသိတော့ပါဘူးလာလာဟိစေအပေါ်တက်မှာတော့ပုံနေပြပြောဆိုဆိုနဲ့ဟိစေလက်ကိုဆွဲကအပေါ်တက်တက်ဖို့ခြေလန်းပြင်လိုက်ပြီးကမိုးရှူလို့လို့ရဲကြောင့်အရှင်နဲ့ဆွဲကိုလိုက်တဲ့အခါမှာဟိစေကဟန်ချက်ပြပြီးတော့တရကျော်ဘိုးကိုလေးကျသွားခဲ့ပါလေတပြိုင်နက်ထင်းမှာပဲလက်သေးကဒါကတရကျော်ရဲ့ရင်ဝကိုထိုးဆိုင်နှိဝင်လို့သွားပါလေလေးပြူကြတဲ့အနေနဲ့တရကျော်ရဲ့နာကျင်စွာအော်လိုက်တဲ့အတဟာဟိန်ထွက်လို့သွားပါလေဟိစေကလည်းသူ့ရဲ့အိမ်မှာလေးကြနေတဲ့တယောက်ကိုကြည့်ပြီးတော့အလန်တကြားအောလိုက်ပြီးအပြင်ဘက်မှာတကားထုတ်နေတဲ့ရမင်းကလည်းဘာဖြစ်နေရလဲတကားဖွင့်စမ်းပါတယောက်ကျော်
ဟေးစေတယောက်ရုတ်တရက်ထုပ်ပူသွားပြီးတော့တကားကိုပြေးပြီးဖွင့်ပေးလိုက်ပါလေဟင်တရကျော်ရှင်မင်းဟာအလန့်တကြားရေချိုပြီးတော့သူ့ရဲ့အိမ်ထဲမှာလဲကျနေတဲ့တရကျော်စီပြေးသွားပြီးဟေးစက်လက်ထင်မှာတွေးဆုံနေတဲ့ဓာတ်ကိုကင်ထားခြင်းနဲ့တွေးပြန်ထိတ်လန့်စွာနှင်သက်ကရှက်နေပါလေနေမတူလေဘာလို့တရကျော်တက်တာလဲဟင်ငါတက်တာမဟုတ်ပါဘူးမဟုတ်ပါဘူးသူယူသူတင်ပြောရင်းနဲ့လက်ထင်မှာစုပ်ကင်ထားတဲ့ဓာတ်ကိုလေကျဲမြင့်ပေါ်လှူချမိပါလေဆေးရုံနေရံနေပေါ်မှာအစိမ်းရောင်ဖြစ်ပြောလေးတန်းနေပြီးတော့ဆရာဝန်တွေရဲ့ဂျူဒီကုတ်အဖြစ်အောင်ခွဲစိတ်ကံဝတ်စုံအစိမ်းရောင်တွေးပလင်နေရောင်တွေအယောင်တွေအားလုံးရောထွေးပြီးတော့သူ့ရဲ့မျက်စိထဲမှာဝေဝါးလို့နေပါလေနားထဲမှာတော့ငူကြွေးနေတဲ့တခုကိုကြားရပြီးဂရင်ချင်းရင်းကတရကျော်လေအตาရာကြည့်လိုက်တော့လူနာဂရင်ချင်းရင်းမှာငူကြွေးနေတဲ့မိခင်လူသူကိုတွေ့ရပါလေမင်းမေဟင်တတရပြီလားဟင်တော့ဘလို့နေသေးလဲတားရင်တောက်ကူပြီးတဲ့ဆရာဝန်ကြီးကပြောတာတော့တားချင်ကြီးကစိတ်ကြရပြီတရကျော်ကပြုံးယုံတာပြုံးနိုင်ပြီးတော့သူ့အတွက်မိမိဟာအရန်စိတ်ပူနေတယ်ဆိုတာလေစိတ်မကောင်းဖြစ်သွားခဲ့ပါလေမိမိကရိုးရိုးတန်းတန်းပဲရိုးရိုးတန်းတန်းပြောရင်တော့နေစရာမရှိတော့အောင်ထိတ်လန့်ပြီးဒါအောင်လေတူတီထားပါလေတော်သေးတယ်တားရင်ဓာတန်ရကနှလုံးအမထီပဲနဲ့ဘေးကျော်သွားလို့ဒါဘာမှအမငယ်နေနော်ဖေဖေကလည်းရန်ကုန်ကပြန်ရောက်နေပြီဒါဖေဖေကိုမိမိဖုန်းဆက်လိုက်ပြီနော်သားပြန်တရီရလာပြီဆိုတော့ဖေဖေသိရင်ဝမ်းသာမှာဒါခဏလေးလှဲလိုက်နော်ထွက်သွားတဲ့မိခင်ဖြစ်သူရဲ့ကြိုးကိုကြည့်ရင်လည်းတက်ပြင်းတစ်ချက်ချလိုက်ပြီးပြီးခဲ့တဲ့ဖြစ်ပျက်တွေကိုပြန်ပြီးတော့စဉ်းစားကြည့်မိပါလေပန်းနေခုံနွားနေတဲ့ဟေးစေးရဲ့မျက်နှာတကားလောက်ခေါက်တဲ့ရမင်းရဲ့အတန်ရင်ဝါကိုစိတ်လာတဲ့ဒါတကြောင်ဒီနောက်မှာဘာရီဆက်ဖြစ်ခဲ့တာလဲအထူးသဖြင့်တော့ဟေးစေးနဲ့ရမင်းတို့ဘာရီဆက်ဖြစ်လဲဆိုတာပါကြီးနေတာတခုကတော့ရမင်းနဲ့ဟေးစေးတို့မတွေ့ပဲနေမှာမဟုတ်ပါဘူးဖေယဖေယငါ့ကိုဟေစေရမြစိတ်နာသွားပြီလားရှင်မင်းကရောမုန်းသွားပြီလားအဲ့ဒီလိုတွေးနေတဲ့အချိန်မှာခြေတန်တစ်ခုကနစီဝါတဲ့တိုးဝင်လာပြီးတော့ဟမ်မိမိဖုန်းတော့စတာမြင်လိုက်လားခတူတူလေးရေယုံရင်းနဲ့အသာပြန်မင်းနေပြီခြေတန်တွေကတပြေးပြေးကျေလာပြီးလုံးဝတိတ်ဆိတ်လို့သွားပါတယ်တပြိုင်နဲ့သူ့ရဲ့ကရင်ကျင်းမှာတစုံတယောက်ရောက်လာပြီဆိုတာသိရှိရပြီးတော့မျက်လုံးကိုဖွင့်ကြည့်လိုက်တော့ဟင်နှလုံးသားတွေကကြောက်ရွံ့တုန်လှုပ်သွားတဲ့စိတ်နဲ့တူအံ့ဩထိတ်လန့်သွားတဲ့စိတ်တွေဟာရောပြွန်းကထွက်ပေါ်လာပါလေ။ဂရင်ချင်းရင်မှာတော့စူစူရေရေစိုက်ကြည့်နေတဲ့မိန်းကလေးတယောက်တိတိပါပါပြောရရင်လိုက်လံချုပ်လန့်နေတဲ့မျက်နှာမှာဒဏ်ရာပရပွားနဲ့ကုံမာလေးရေပါ။ကဲတရကျော်နင့်ပြစ်တွေကိုစေးကြောဖို့အချိန်ရောက်ပြီ။နင်ကဘာလို့မလုပ်နေ။တရကျော်ဟာထိတ်လန့်နေကြကြိလိုက်တဲ့အချိန်မှာမိန်းကလေးရဲ့စူရေရေမျက်လုံးတွေကပူပြီးတော့ခက်တန်လာပြီးရှုပ်လုံးမပေါ်တော့တဲ့နှကန်းအစုံကလေရက်ဆက်နာကျင်စွာနဲ့သူ့မအနာကိုတဖြည်းဖြည်းတိုးကပ်လို့လာပါလေမလုံးနဲ့နော်တရကျော်ကအော်ဟေတောင်းပန်နေပြီးနောက်ဆုံးမှာတော့အဲ့ဒီမိန်းကလေးကအနာကိုတိုးကပ်လာတာနဲ့အမျှပြိုဆင်းလာတဲ့ကြောက်စိတ်တို့ဟာတေးကနိုင်စွာမရှိတော့ဘဲနဲ့အာကောင်ချစ်ကောင်အော်လိုက်ပါလေတားဘာဖြစ်တာလဲဘာဖြစ်တာလဲမိရင်ဖြစ်သူကစိုးရင်တကြီးပြေးဝင်လာပြီးတော့သူမရဲ့နောက်မှာလေတောင်ဝင်ကြတူနာပြုတ်ဆီယာမနဲ့ဆီယာဝင်တယောက်လေပါလာပါလေတာမိမိတို့ရှိရဲ့တော့ဘာဖြစ်တာလဲအမကြီးလူနောင်ခဏလောက်စကားမပြောဘဲအနားယူခံလိုက်ပါသူရထားတဲ့ဒင်ဟာရှိညောင်းဖျားပြီးတော့ခေယောင်ကနေဖြစ်နေတာဗျဘေးကဆီယာဝင်ကဝင်ပြောလိုက်ပြီးတော့ဘေးနာကတူနာပြုတ်ဆီယာမဘက်ကိုလှည့်ကာကဲဆီယာမအေးစေးတလုံးတော့ထိုးပြီးလိုက်ပါဟုတ်ကဲ့ဆရာကဲတာတာအနားယူတယ်နော်ဒါမှအားမြင်မြန်ပြေးပြီးတော့ဆေးရုံကဆင်းရပါကယုတ်တဆိုင်ပြောနေတဲ့ဆီယောင်ဝင်းကိုကျေးဇူးတင်စွာနဲ့ကြိလိုက်ပါလေ။သူ့ရဲ့စိတ်ထဲမှာတော့ဆရာရဲ့ကျွန်တော်ကယောင်ကနန်းဖြစ်နေတာမဟုတ်ပါဘူး။ကျွန်တော်မျက်စိနဲ့တက်အံ့မြင်လိုက်တာပါ။နောက်တဲ့တပတ်လောက်ကြာမှတော့ပြာလဲနေတဲ့ကောင်းငင်မှာအဖြူရောင်တိမ်တဲ့တွေတွေ့ရွေလွင်မျောနေပြီးဆေးရုံပြတင်းပေါက်ကတဆင့်ထိုင်ငေးပြီးတော့ကြည့်နေပါလေ။ဒီနေ့သူဆေးရုံကဆင်းရမှာပါ။တကယ်ဆိုရင်ဆေးရုံကဆင်းရမယ့်ရက်ပျော်ရွှင်မှုကောင်းလာပြီမယ့်ဘယ်လိုမှပြောရှင်မှုစူးစမ်းကြည့်လို့မရပါဘူးအခုအချိန်ဒီအမာရွတ်တင်တဲ့မိန်းကလေးကဘာလို့များလာပြီးချုပ်လန့်နေရလဲလူလားနာနာဘဝလားနောက်ပြီးတော့ဆေးရုံကဆင်းရင်ရှင်မင်းနဲ့ဟိစိတ်ကိုဘယ်လိုရင်ဆိုင်ရမလဲဘာမှလည်းပြင်ဆင်ပြောင်းလဲနိုင်ခြင်းမရှိနောက်ထပ်ကြုံရမယ့်ကညမာကူတာအကောင်ဆုံးဖြစ်ပါစေလို့ဆုတောင်းမိပါတယ်ရှင်မဲထဲကဓာတန်ရဟာဖြည်းဖြည်းချင်းပျော်ကင်းသက်တာသွားပြီးမယ်စိတ်ဝေဒနာကတော့တင်းနေတဲ့ချာဇိုးလာပါတယ်တာအိမ်ပြန်မယ်လေဆေးရုံစင်မို့ဆရာဝန်ကြီးရဲ့လက်မှတ်ယူပြီးပြီကားထဲမှာလည်းပြပြဆောက်နေတယ်တားရဲ့ကားပြတင်းပေါက်ကတစဉ်
တို့ဝင်လာတဲ့လေတွေဟာတဝါကြီးရှုသွင်းလိုက်ပြီးတော့တပည့်ကျော်ကျော်ပဝင်းကျင်နဲ့ဝေးကွာခဲ့တဲ့သူ့အတွေ့စင်းစင်းဆိုဆိုရှုခင်းတွေဟာစိတ်ချမ်းသာစရာကောင်းလာပါလေ။ဒါရဲ့မင်းဟာကမတီကောင်းမပြောက်ကောင်းနဲ့ဖေဖေမှပြင်ခရီးရောမစိတ်ဒါတရင်ကြားလိုက်ရတာဘာလို့လို့လို့ရမှန်းတော့မသိပါဘူးကွာ။မတော်တဆဆိုပေမဲ့အခက်မသိရင်တည်သွားနိုင်နေဒါရဲ့ဟုတ်တယ်ဒါ။ဒါဖေဖေပြောတာမှန်တယ်။မေတို့မှဒီသားလေးတယောက်ပဲရှိတာ။တကူကူဖြစ်သွားရင်မေမေတို့ပဲရင်ကျိုးရမှာ။ဒါနဲ့တားကိုကြုံုံပြုတ်ရောင်းမယ်။မတော်တဆဓာတ်နဲ့ထိုးလိုက်မိတဲ့ကောင်မလေးရတယ်။နေစိမ့်နဲ့ကြာတားရဲ့တစ်ချက်လေးတော့တရေမိပေါ်မရအောင်။ तू ကဘယ်ဟာလဲတား။တားတဲ့ငယ်ချင်းမင်းစိုးကတော့မနေ့တုန်းကဖုန်းဆက်လို့ကွာ။ဒီနေ့စေးုံကစိတ်မဲ့ဆိုတဲ့ကြောင့်ဖေဖေပြောလိုက်တယ်။ तू ကလည်းအခုတလောနှလုံးရုပ်ကဖောက်လာလို့စေးကုနေရတယ်တဲ့။မဟုတ်ရင်တော့ဒိန်းလာမင်းမို့တဲ့။အခုတော့ဆိုတော့တားအိမ်ကအခုတော့ဆိုတော့တားကိုအိမ်ရနေစောင့်နေတော့ပြီကွာ။မကြခင်မှာအိမ်ကိုရောက်ရှိလာပြီးတော့ချင်းလေးကဓမ္မမစောင့်နေတဲ့မင်းစိုးကိုတွေ့ရပြီဘလို့လဲတရားကျော်စင်းုံကစင်းလာပြီလားကွာအေးတူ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 ပြန်ဖြေရင်းနဲ့ကားဘော်ကစင်းလာပြီမင်းစိုးကိုခေါ်ပြီးတော့အိတ်ခန်းစီကိုတက်လာခဲ့ပါလေအိတ်ခန်းထဲကိုရောက်တော့တင်းရကျော်ကဂရင်းမောင်မလှိအိတ်နေရင်းနဲ့စင်းုံကအဖြစ်ပြက်တွေကိုမင်းစိုးကိုပြောပြလိုက်ပါလေအေးကွာမင်းပြောတဲ့အတိုင်းဆိုတော့ငါတော့အဲ့ဒီအမယုံနဲ့မင်းကလေးကြောင့်သိကျင်တာလေဒါနဲ့ရောမင်းကြောင့်တည်သွားတဲ့တီးကိုစိတ်ဆွဲပြီးတော့ရှော့ဖြစ်နေရရောမဖြစ်နိုင်ဘူးလားမဟုတ်ဘူးကွာတီတီကိုစိတ်ဆွေးပြီးတော့ရှော့မြင်နေတာမဟုတ်တာတည်ကြတယ်အခုကတခါလည်းမဟုတ်နှစ်ခါလည်းမဟုတ်ပြီးတော့ငါစိတ်ထင်မှာအဲ့ဒီအမယွန်းနဲ့မင်းကလေးကတီရီနဲ့ပဲပတ်သက်နေတယ်လို့ဟီဇယ်နဲ့ပဲပတ်သက်နေတယ်လို့ထင်မိတာပြီးတော့ငါစီဖုန်းဆက်ပြီးတော့ချင်းချောက်နေတဲ့ကောင်မလေးရတယ်အဲ့ဒီအမယွန်းနဲ့ကောင်မလေးပဲဖြစ်ရမယ်ကွာအေးကွာကဲကဲရှင်မင်းရောတော့မသိဘူးငါတော့ဘေးကနေနားထောင်ပြီးတော့ယူကျင်လာပြီကွာဒါပေမဲ့လည်းတရားရင်တိတ်တော့ခေါင်းစားမနေနဲ့တဖြည်းဖြည်းနဲ့အဖြစ်တခုတော့သိရမှာပါကွာအရင်နေ့ကမိုးရီအုံနေတဲ့စနေနေ့ဖြစ်ပြီးတော့သူတနေ့ကိုဟေးစစ်စီကဖုန်းဆက်လာလို့လို့ねညှော်နေမိတယ်နေ့ရပါတချိန်တခါမှဖုန်းဆက်မလာတဲ့သူ့ရဲ့ဖုန်းကိုမြှော်ရတာလေဦးကြောင်ကြောင်အတော်လေးနိုင်နေဆိုပေမဲ့သူကတော့ယုံကြည်မှုတခုနဲ့စော့မျော်လို့နေခဲ့ပါလေအချိန်ကြီးတဖြည်းဖြည်းကုံဆုံးသွားပြီးတော့သူ့ရဲ့မျော်လင့်ချက်တွေကလည်းနှေးမိန်လို့လာပြီးနောက်ဆုံးကြံ့ရမရတဲ့အဆုံးမှာတော့သူဖက်ဖို့တဲ့စေတကူစွန့်ရင်ဆိုတဲ့စောင့်ထဲကနေတိုင်းပဲတယ်လီဖုန်းကိုစိုက်ကြည့်ပြီးတော့ဖုန်းလာပါစေလို့ဆုတောင်းနေမိပါတယ်မတော်တဆတိုက်ဆိုင်သွားတာလားမသိသိနေကြခင်ချိန်မှာပဲဖုန်းမြည်တန်းကိုကြားလိုက်ရပြီးတော့ဝမ်းသာအားရတဲ့ဖုန်းကိုစက်ခဏကောက်ကင်လိုက်ပါတယ်ဒါပေမဲ့တစ်ဖက်ကဖုန်းဆက်လာသူကမင်းစိုးရဲ့ပါမင်းစိုးရဲ့အတန်းကစိတ်တွေလှုပ်ရှားပြီးတော့တုံရင်လို့လည်းနေပါတယ်တရားကျော်တရားကျော်ငါအမယုံနဲ့မင်းကလေးကြောင့်သိပြီကွာငါ့ရင်ကိုအမြင်လာခဲ့ကွာဟေးဟုတ်လားအေးငါလာခဲ့မယ်မင်းမြင်လာခဲ့နော်အေးပါအေးပါဒီနောက်မှာတော့မင်းစိုးရဲ့အတန်မကြားတော့ပဲဖုန်းလေးကတစ်ဆင့်ခက်ဝေးဝေးမင်းကလေးတို့ရဲ့အတန်ကိုခက်တဲ့တဲ့လေးကြားရပါလေဟယ်လိုဟယ်လိုမင်းစိုးဘယ်လိုတုံ့ပြန်တယ်မှမကြားရပဲနဲ့ဖုန်းကြောင်းလို့သွားပြီးတတီတီမြင်းနေတဲ့အတန်ကိုသာသူကြားလိုက်ပါလေဒီကောင်ကနေကွာဘာဖြစ်နေလဲမသိပါဘူးတရကျော်တယောက်မင်းစိုးတို့အိမ်သွားဖို့အတွက်အခန်းထဲကခက်တုတ်တုတ်ထွက်လာပြီးမင်းစိုးအိမ်ရှိကိုရောက်တော့တရကျော်ရောက်သွားတဲ့အချိန်မှာမယုံနိုင်စရာဖြစ်ပျက်တွေကစီးကြိုလို့နေပါလေအဝါနဲ့အနီရောက်ပေါင်းဆက်ထားတဲ့အမ်ဘူလန့်ကားရဲ့မီးလုံကခြားခြားလေးကတိုးဝေးကြည့်နေကြတဲ့လူတွေလူနာထန်းစဉ်ပေါ်မှာယူကျုံမရငိုကျွေးနေတဲ့မင်းစိုးရဲ့မိခင်ထန်းစဉ်ပေါ်မှာတော့အဝိဖြူနဲ့ဖုံးအောင်လွှမ်းကြုံထားတဲ့အတန်မဲ့နေတဲ့အရာတခုအဲ့ဒီမြင်ကွင်းတွေဟာသူ့ရဲ့ရင်တစ်ခုလုံးကိုဂျုံတိုးမှောက်ကုန်ဖြစ်သွားစေပါလေမင်းစိုးကိုအောင်လိုက်တဲ့အတန်နဲ့တို့တရကျော်ကဝိုင်းအောင်တိရှိုံနေကြတဲ့လူသားလေးကိုတဟုံတို့ပြေးဝင်သွားပြီးတော့ငိုကျွေးနေတဲ့မင်းစိုးရဲ့အမိဘေးမှာတူးထောက်တန်းချောင်းလိုက်ပြီးအဝိဖြူကိုဆွေးလန်လိုက်ပါတယ်တကယ်ချင်းအာတင်ထင်းချုံနေတဲ့ဓာရီကမျက်ရည်တွေဟာတပေါက်တပေါက်ကျလာပြီးစွန့်နေအကွေးစွာရေရုပ်လိုက်တဲ့အတန်ကိုတော့မင်းစိုးကြမှာမဟုတ်တော့ပါဘူးတရကျော်ကပွင့်နေတဲ့မင်းစိုးရဲ့မျက်လုံးတွေကိုလက်နဲ့အသာပိတ်ပေးလိုက်ပြီးသူဘာကူမှလည်းနားလည်နိုင်စွမ်းမရှိတော့ပါဘူးအဖြစ်ပြက်တွေဟာလှင်မြန်လွန်လာပြီးတော့သူ့ကိုစိတ်ထိန်မှုလာရောက်ပြောဆိုနေတဲ့အတန်ကလည်းနားထဲမှာတဝောဝောသာမြည်နေပါလေမင်းစိုးရဲ့ရုပ်လောင်းကိုတဲထုတ်သွားတဲ့လူနာတင်ကားနေတို့သူ့ရဲ့နှလုံးသားတစ်ခုလုံးကျွတ်ပါသွားသလိုခံစားလိုက်ရပြီးဝိုင်းအောင်ကြည့်နေကြတဲ့လူနာတွေကိုလည်းမင်းစိုးမိကမျက်ရည်တရွှေရွှေနဲ့ပြောပြနေတဲ့အတန်တွေကိုတော့သူ့တကိုယ်လုံးလွှမ်းကြုံလို့သွားပါလေကျမစိတ်တင်လေတားလေးရတငယ်ချင်းတယောက်ယောက်နဲ့စကားပြောနေတာပါထုံးစံနိုင်မယ်ကျမလည်းနေလေဆိုတော့ကလေးမမလှဲပြီးတော့ပရိစစ်နေတော့လမ်းပြန်ပြီးအော်တန်ကြလို့အောက်တက်ကိုဆင်းနေတော့အတမဲနေတဲ့တားလေးရဲ့ခန္ဓာကိုယ်ကိုတွေ့ရတာပါဆရာဝန်ကတော့
ရှုပ်တရဲ့နှလုံးသွေးရက်ပြီးတေးသွားတာလေမင်းစိုးမယာပြောနေရင်လည်းယူကျုံမယာဖြစ်ကငိုလိုက်ပြီးတရကျော်တယောက်ဆက်လက်နားထောင်ဖို့တွေအားအင်းနေမရှိတော့ပါဘူးတုံလို့ရိုင်းနေနေတဲ့ခြေလင်းနေတဲ့အင်ကိုပြင်းလာပြီးသူ့ရဲ့အုံနောက်ထဲမှာမိကုံပေါင်းစုံဟာရှုပ်ချက်ခက်ကတူဝေးလို့နေပါလေရင်းတစ်ခုလုံးပါလေတငယ်ချင်းတယောက်စုံချုံသွားပြီဆိုတဲ့အတိကဓာချုံချုံနဲ့ထိုးစွာနေသလိုတစ်စစ်စစ်နဲ့နာကျင်စေခဲ့ပါလေမတိခင်မိနစ်ပိုင်းအလိုလောက်ကသူ့စီကိုဖုန်းဆက်လာတဲ့မင်းစိုးရဲ့အတန်းအဲ့ဒီအတန်းဟာနားထဲမှာဘေးကတယောက်ယောက်လာပြီးပြောနေသလိုကြားရပြီးတော့အတူတီကလည်းတင်ညိုတိမ်မဲတွေလိုမဲမောင်ချက်ချားလို့လာခဲ့ပါလေမင်းစိုးတကယ်ပဲတည်သွားတာလားတူယိုတာယိုတည်တာလားဒါမှမဟုတ်တစုံတယောက်ရဲ့ပယောကကြောင့်လားအမာယုံနဲ့မင်းမအကြောင်းကိုရောသူဘလို့တည်သွားခဲ့တာလဲအဲ့ဒါနဲ့မင်းစိုးတည်တာကဘယ်လိုပတ်သက်နေရလဲအင်းရှိမြက်ခင်းပြမောကိုနေကြီးအလင်းကနှွေးထွေးနူးညံ့စွာကြောက်ရောက်နေပြီးတော့ကောင်းကင်ဟာမိုးသားတင်နေကင်းစင်ပြီးတော့ခြေလင်းတောက်ပါလို့နေပါလေတရားကြော်တရားအဲ့ဒီမြင်ကွင်းကိုအကြီးကနေခွာပြီးတော့စိတ်ပင်ပန်နွမ်းနေစွာနဲ့အိယာပေါ်လှေချလိုက်ပါလေတဆက်သေးလူလိုခေါင်းတလုံးကမျက်နှာပေါ်ပိတ်ကပ်ထားလိုက်ပြီးဒီနေ့ဟာဆိုတော့မင်းဆိုရှက်လက်တဲ့နေ့လွမ်းဆိုတရိယစွာနဲ့မင်းဆိုကြောင့်ကိုတီတော်စဉ်းစားခြင်းနဲ့စိတ်တွေဟာစောက်တရမရပြန်လွင်လို့နေပါလေအခုလေမင်းဆိုတရားတွေကိစ္စဟာသူ့အပြည့်ကင်းမကင်းရလားဆိုတဲ့တန်တရားစိတ်ကရှင်တကူလုံးကိုလွန်းလျောက်ချိနေသွားစေပါလေတီကာနီသူ့ကိုဖုံးဆက်လာခြင်းကနောက်ဆုံးခရီးတွေနှုတ်ဆက်သွားတာလားတရားကျော်ဟာမျက်နှာပေါ်ကခေါင်းကိုခွာပြီးတော့စက္ကနေထပြီးထိုင်လိုက်ပြီးဒီနောက်ဂရင်မီးမှရှိတဲ့စွဲကုံအောက်ကအန်စွဲကိုဆွဲကမင်းဆိုနဲ့သူတွေးရိုက်ထားတဲ့ဓက်ပုံလေးကိုထုတ်ယူကြည့်လိုက်ပါလေအဲ့ဒီအချိန်မှာပဲဖုံးမြေတံကိုတူကြပြီးတော့ဖုန်းတံကိုလည်းသူကြောက်နေပါပြီ။ဒါပေမဲ့ဖုန်းကင်လိုက်ပြီးတုံညင်းလာတဲ့အတန်လေးတစ်ခုကသူ့ရဲ့နားထဲစီစဉ်လို့လာခဲ့ပါလေ။ဟယ်လိုတေးရလား?တို့ပါ။အေးဟေးစေဘာလို့ခုမှဖုန်းဆက်တာလဲ?ကိုနေတိုင်းဟေးစေဖုန်းမျောနေတာ။တို့တေးရအောင်အရေးကြီးပြောစရာစကားရှိတယ်။အခုတေးရအားလိုက်ရင်တေးရဟာအဲ့ဒီစကားကြောင့်တွေ့တွေ့ငင်းငင်းဖြစ်သွားပြီးတော့ရှင်မင်းနဲ့ပတ်သက်ပြီးသူ့ကိုဟေးစေတခုခုပြောမယ်လို့တွေးလဲမိပါလေ။အဲ့ဒီအတွေ့အကြုံလေရှင်လေးကစိုးရိမ်စိတ်တွေဖြစ်လာပြီမဲ့ပြေတနာဆိုတော့ရှောင်လွှဲလို့ရတဲ့အရာမဟုတ်မယ်။သူသဘောပေါက်လိုက်ပါလေ။ရပါလေဟေးစေဘယ်မှာတွေ့ကြမလဲ။တရားတော်အိမ်ကိုလာခဲ့မယ်လေ။ပြောပြီးပြီးချင်းမှဟေးစေကဖုန်းချသွားပြီးတော့အဲ့ဒီနောက်မှာတရားကျော်လေဖုန်းကိုချဂရင်ပေါ်မှာစိတ်ပြည့်လည်းပြည့်ထိုင်ချလိုက်ပါလေ။ပြေတနာကတော့စပါပြီ။ဘယ်လိုများဖြေရှင်းရမလဲ။အဲ့ဒီမိကုံရဲ့အပြေကိုတည်သွားချိန်မှာအတိတ်ဆိုတဲ့အရာကိုလည်းရှင်မုံလို့တွားပါလေ။ဟေစင်ရောက်ရှိလို့လာပြီးတော့ဒီနေ့မှထူးထူးခြားခြားဝတ်စားစင်ရင်ထားပုံကအစပြောင်းလဲနေပြီးခရမ်းရောင်နဲ့ခရမ်းရောင်ပန်းဝင်ပါလေ။တစ်ဆက်တည်းကာဝင်ရှိကိုဝတ်ထားပြီးတော့မျက်နှာမှာလည်းမိကဲ့ပပလေးလိမ့်ချေလို့ထားပါလေ။နောက်ပြီးတော့သူ့ကိုကြည့်နေတဲ့မျက်လုံးတွေကအရှင်ကောင်းနဲ့မတူဘဲတရကျော်ကဟေစင်အင်းနဲ့ဝင်ရုံလေမဝင်တော့ဘူးတရတို့ဒီသူပြောမယ့်စကားကိုအပြင်မှာပဲပြောချင်တယ်။တကုတ်ကထူးခြားနေတာသူသိလိုက်ပြီမဲ့ဒါကလေတမျိုးကောင်းတာပဲလို့တွေးလိုက်ပြီးအိမ်မှာဆိုတော့ဖေဖေနဲ့မေမေပြန်လာရင်လေမလွတ်မလဲဖြစ်နေအောင်ပါ။အော်အင်းကောင်းတာပဲသွားကြမယ်လေ။ကိုကောင်းနေပဲသွားကြတာပေါ့။ဟေးစေကတစ်ချက်ပြောလိုက်ပြီးခေါင်းကိုရိုင်းရင်းနဲ့ဟင်းကောင်းနေမသွားချင်ဘူး။စိတ်ကိုတကုတ်ထူးထူးခြားခြားရထားလို့။ဘာစိတ်ကူလဲဟေးစေရဲ့။ကိုတရားတို့အဖေရဲ့ကုမ္ပဏီကနိုင်ငံသားတွေအတွက်တည်တံ့လုပ်ပေးထားတဲ့ဒုက္ကမြင်းလေးကြီးလေ။သူအဲ့ဒီမြင်လေကြီးစီးကျင်တယ်။ဘာ?တရကျော်ရဲ့ရှင်နေမှာအမိဖုံမပြနိုင်တဲ့ကြောင်းကြောင်းမှုတစ်ခုဖြစ်ကနေလွှမ်းမိုးသွားပြီးတော့ဟေစစ်တောင်းဆိုမှုကအနေငယ်ထူးဆန်းနေပါလေ။ဒါဘာအဓိပ္ပာယ်ပါလဲ။ပြီးတော့လုံးလုံးစေတောက်ကဲ့မြင်လေကလည်းဖိဖိရဲ့ခီးသွွားလုပ်ငန်းတွေအသုံးပြုနေပြီးတော့အားကလည်းမအားဘူးလို့အားနဲ့မအားတွေကမတိကျလှပါဘူး။ဒါကြောင့်ပဲဟေစစ်တယောက်စိတ်ပြောင်းလို့ပြောင်းချဆိုပြီးတော့နော်မစီပါလားဟေစစ်ရဲ့နော်။ဟွန်းအခုပဲစီးကျင်တာ။နောက်တစ်ခေါက်ဆိုတာမတိကြဘူးလေအလူမကြတဲ့ပုံစံနဲ့ပြောလိုက်တော့တင်ဟဆင်းညင်သွားပြီသူမဘာကြောင့်များဒါကြီးကိုစီးကျင်တာလေနောက်တစ်ခေါက်မတိကြဘူးဆိုတာဘာအဓိပ္ပာယ်လဲတင်ဟကျော်ရဲ့ရင်ထဲမှာလေးလံသွားပြီးတော့လုံးလုံးစေရမင်းနဲ့ပတ်သက်ပြီးဖြည့်ရှင်းရအောင်ပါဆိုတော့လိုအင်ဆန်တော့ဖြည့်ဆည်းပေးလိုက်တာကောင်းမယ်လို့ထင်ပါတယ်ကဲဒါဆိုလေခဏဆောင်တော့ဖဖီရဲ့လုပ်ကိုဖုန်းဆက်ပြီးတော့တောက်ကက်လာပြီးပို့ခိုင်းလိုက်မယ်အဲဒီနောက်မှာတင်ဟကျော်ကသူမကိုခဏဆောင်ခဲ့ပြီးအဖေလို့သူရဲ့အလုပ်ကိုဖုန်းလန်ဆွလိုက်ပါလေ။ကံကောင်းထုံးမစွာနဲ့မြင်းလေးကလည်းအဲ့ဒီနေ့မှအားနေတာပါ။တရကျော်ကအိမ်မြင်ကိုထွက်လာပြီးဟေစစ်ကိုတောက်ကက်မြင်းနဲ့လာပို့လိုက်မယ်လို့ပြောရင်းနဲ့ဂျန်လေးပေါ်မှာဝင်ထိုင်လိုက်ပါလေ။
နှစ်ယောက်တူတူဒန်လေးကိုလွှဲကဆင်းနေပြီးတရကျော်ဟာကြေကင်းနေမိတဲ့ဒန်ကျော်ကအတန်ကိုနားထောင်ရင်းနဲ့ဟေဆက်ကိုသူ့မေးကျင်တဲ့အကြောင်းအရာတွေစဉ်းစားလို့နေပါလေအမရွတ်တွေနဲ့မင်းကလေးဟေဆက်နဲ့ဘလို့ပတ်သက်နေလဲဖုန်းလေးကနေချိတ်ချောက်ထားတဲ့မင်းကလေးကရောဘာလို့ဟေဆက်ရဲ့နာမည်ကိုသိနေတာလဲပြီးတော့သူတို့အားလုံးကဘယ်လိုပတ်သက်နေရလဲမင်းဆိုးတီကောင်နေတိသွားတဲ့အမရွတ်နဲ့မင်းကလေးအကြောင်းကဘာလဲတပြေးပြေးနဲ့တရကျော်ရဲ့အတွေ့အကြုံမင်းမောင်ချောက်ချားလာပြီးတော့သူကိုယ်တိုင်အဲ့ဒီအတွေ့အကြုံကြောင့်ရှင်တစ်ခုလုံးတင်းကျက်ကဇောချွေတွေပြန်လာခဲ့ပါလေဟေဇေကတော့လမ်းမဘက်ကိုကြည့်ပြီးတော့ဘော်ဒီစဉ်းစားနေတယ်မသိတရကျော်စကားဆောက်လိုက်ပါလေတောက်ကလာရင်ဘယ်လိုတော့မှလဲဟေဇေသူမကတရကျော်ပဲနေဆောင်ကြည့်လိုက်ပြီးတော့ရေကုန်တောင်မဲ့တော့မယ်လေဘာရေကုန်တောင်ဆိုတဲ့စကားကြောင့်အထစ်တလန့်ဖြစ်သွားပြီးတော့သူ့ဘဝမှာဘယ်တော့ခါမှရေကုန်တောင်မဲ့မသွားဘူးလို့ဆုံးပြည့်ချက်ချထားခဲ့တာပါအခုတော့ဟေဇေကတက်တက်ဆန်းဆန်းနဲ့ရေတကွန်တောင်ကိုသွားကျင်နေဆိုတာကြောင့်သူ့ရဲ့စိတ်တွေဟာစောက်တီးရမရဖြစ်သွားခဲ့ပါလေ။သူမကထိတ်လန့်သွားတဲ့တရားကိုကြည့်လိုက်ပြီးတော့ဘာလို့လဲတရားရဲ့ဒုနဲ့သွားတာပဲမသွားကျင်ဘူးလား။ဟောမဟုတ်ပါဘူးသွားကျင်ပါလေ။ဒါပေမဲ့ဟေဇေရေတခြားတနည်းရရသွားကြရအောင်နော်။သူမကတရားလက်ကိုငင်ငင်တတာဆုပ်ကန်လိုက်ပြီးတော့ရေတကွန်တောင်မဲသွားရအောင်တရားရဲ့နော်။အထူးတရားကိုပြောစရာရှိလို့ပါ။တောင်တောင်ပမံပြောနေတဲ့သူမကိုကြည့်ပြီးတော့တရကျော်တနာသွားပြီးသူ့ရဲ့ရှင်နေမှလေစက်ညင်ပဲမျက်နှာစင်းကစည်စင်းတယ်လို့ခံစားလေးရပါတယ်။အဲ့ဒီမျက်နှာစင်းကတော့ထိတ်လန့်ခြင်းနဲ့တနာကျင်နာခြင်းရပါ။နေကင်၃နာရီကျော်ပြီဖြစ်တာကြောင့်နေရောင်ကြီးဟာရွှေအိုရောင်တန်းစာပြုတ်နေပြီးတော့တိုးဝေတက်ခတ်လာတဲ့လေတွေထင်းပါလေစီးစာအနံ့တက်တို့တွဲကိုပါလာခဲ့ပါတယ်။တရကျော်ကတော့ပဝင်းညင်ကိုစိတ်ဝင်စားပြီးတောက်ကက်လေးကိုဖြည်းဖြည်းမှန်မှန်မောင်းရင်းနဲ့စိတ်ကိုတည်ငြိမ်အောင်မနေ့စူးစမ်းရပါလေ။ဘေးနားကိုကြည့်လိုက်တော့လေဟေဇေကစကားတလုံးမှမပြောဘဲနဲ့ပဝင်းညင်ကရှုခင်းနေကိုရှီဝီဝီငေးမောရှင်နဲ့လိုက်ပါလာခဲ့ပါလေ။တကယ်တော့သူမကြောင့်သာလာခဲ့ရပြီးတော့တရကျော်အနေနဲ့ရေတကွန်တောင်ကိုလာကျင်လာတာမဟုတ်ပါဘူး။သူ့အတွက်ရေတကွန်တောင်ဟာကောင်းလာတဲ့အရက်ဒေသလည်းမဟုတ်။တောက်ကက်ကိုဆွဲနေတဲ့မြင်းကောင်ကအာကုန်ယုံကတောင်ပေါ်တက်နေပြီးတော့အမြင်မိုင်းကိုရုတ်လာတာနဲ့လေကလည်းတဟူးဟူးနဲ့တိုက်လာပြီးတော့လမ်းကလည်းတပြေးပြေးမဆောက်လို့လာခဲ့ပါလေ။တရကျော်ကဟေဆဲကိုငေဆောင်ကြည့်လိုက်ပြီးတော့ရှိသက်သွားရင်လမ်းအကျန်းလာပြီးဒီကနေပဲလှည့်ပြန်ချင်အောင်နော်ဟေဆဲ။ရှင်နာနေနေတော့ဆက်သွားပါအောင်တရရဲ့အခုမှတော့မထူးတော့ပါဘူး။သူမပြောတာလည်းဟုတ်ပါလေ။ရှေ့အတက်တခုဆိုတော့တောင်ရဲ့အမြင့်ဆုံးဘက်ကိုရောက်မှဖြစ်ပြီးပုံမှန်တိုင်းဆိုတော့ဒီလောက်ရောက်အောင်လာပြီးမှရှေ့ဆက်သွားရုံပဲရှိပါလေ။ဒါပေမဲ့တရအနေနဲ့ကအဲ့ဒီတောင်ကုန်းဘော်ကိုတရမဲ့ကိစ္စခက်ခဲနေပြီးတောင်ကုန်းနေရာဟာသူ့ဘဝအလှည့်ပြောင်းဆုံးဖြတ်ပေးခဲ့တဲ့နေရာပါရှင်းရှင်းပြောရမယ်ဆိုတော့လွန်ခဲ့တဲ့နှစ်နှစ်ကျော်ကတီရီတယောက်ရုပ်ပြည့်စင်ပြည့်တေဝဲဝင်ခဲ့ရတဲ့နေရာပါအခုတော့သူဟာတခြားချစ်သူတယောက်နဲ့အဲ့ဒီနေရာကိုတွားရမယ်ဆိုတာကြောင့်ကိုယ့်လက်ပြာကိုမလုံတော့ဘဲတရကျော်ဟာစိတ်ကိုတင်းပြီးတော့နှင်းနှံကိုဝင်းလိုက်ပါလေနှင်းနှံတန်ကိုကြောင်းလိုက်ရပြီးတပြိုင်နက်ထဲမှာမြင်းကောင်ကကစုံဆိုင်ပြေးပြီးတော့တကြုံကြုံတချမ်းချမ်းမြင်းနေတဲ့လှဲ့အိမ်နှံကလွဲပြီးတခြားဘာတမ်းမှမကြားပါဘူး။တရကျော်ကတောက်ကက်ကိုမောင်းနေရင်နဲ့လမ်းမေးကိုအကဲကဲကြည့်ပြီးချက်ချင်းဆိုသလိုတီရီမျက်နှာလေးကိုလည်းမြင်အောင်လာခဲ့ပါလေ။ကြော်ရိုးတစ်ချောင်းစိတ်တဲ့သွားပြီးတော့မကြာခင်မှာတောင်ကုန်းထိပ်ကိုရောက်ရှိပြီးတရကျော်ကမြင်းလေးကိုအရှိန်တက်လိုက်ပါလေ။အဲဒီနောက်ဟီဆက်ကိုတွေးကိုပြီးလှေးအောက်ကိုဆင်းလိုက်ပါလေ။ဟီဆက်ဟာအောက်ကိုရောက်ရောက်ချင်းမှာကြော်ကဘာအစွန်းကိုရှုပ်သွားပြီးတော့တိုက်ခတ်လာတဲ့လေကိုလည်းအာရပါရရှုသွင်းပြီးတရကအနားကိုတိုးသွားပြီးတော့ဟေးစေပြောစာရှိလို့ဆိုဘာပြောမှလဲဘာများအရေးကြီးလို့ကို့ကိုဒီဒီခေါ်လာတာလဲဟေးစေရေသူမကတရကျော်ကိုကြည့်ပြီးတော့တပြင်းကိုချလိုက်ပြီတရကိုတိုးပါလို့ဒီနေရာခေါ်လာလဲဆိုတာသိလားသူကခေါင်းကိုခါရမ်းပြီးတော့သူမကဝမ်းနေနာကျင်လာတဲ့အတန်နဲ့တို့ဒီနေရာမှာတို့အပေါ်မှာရက်ဆက်ရုပ်မာခဲ့တဲ့ချစ်သူကြောင့်ရုပ်ပြည့်စင်မြဲတည်ရတယ်လေမေဘာပြောလိုက်တယ်မကြားလိုက်ဘူးလားတရတို့ထက်ပြောပြမယ်တတိကြကြနားထောင်နော်လွန်ခဲ့တဲ့နှစ်နှစ်ကျော်ကျော်လုံးကပေါ့တို့လက်ထက်ပါမယ်လို့အယုံသိမ်းပြီးလှည့်စားခဲ့တဲ့ချစ်သူဟာဟောဒီရေတူကုန်တောင်ပေါ်ကိုတောက်ကဲမြင်းလေးချင်းနဲ့ခေါ်လာခဲ့တယ်တို့ဟာကြောက်လို့အတန်တန်ငြင်းနေတဲ့ကြားကမရမကခေါ်လာခဲ့တာပေါ့တကယ်တော့သူ့မှာအကြံစီရှိနေတာလေခေစင်နှခန်းတွေကစကားပြောနေတာနဲ့မတူဘဲနဲ့တစုံတရာကိုအသေးစိတ်မေ့စွာရွတ်ဆုံနေတဲ့ပုံစံမျိုးနဲ့ပါဒိုးချစ်သူကလူရုံမှတယောက်မှတို့မသိခဲ့ဘူး
तू आ डूगो चौया यों तते चंगे रा लेटे चिना माँ मोह डाली इराने तू आ होरी येरेगों टामुआ प्यांसे मा नीले गो माँ ड्रेचे मामी डो तू चाउटे प्योजा तो आ लोगे रे तू चें अम्यन द्वारे सुबारो तू आ ले चाउटे चाबी डो तिगे रे ली तू ओ ले लुदे तमा अपने बेदू घामा तनिया मोहिंगे बु सकलोनी सुमारो तिया चौये तुको नोनी म्यांसन लावी तू ओ लुदे तमा अपे बेदू घामा तनिया मोहिंगे रावा तिगे रो नीले माँ द्वारे चें तीने रिगो पटारे लगो लुबी रो लेने यंगो लम्बी खुले चिंगा मटोड़े सा पिता जी मोबे तिदी चाचा चेंवी बियो चौधे को टमेने का चां लुचा के रावा बदुमा मती नहीं रे पिमुगा अकु चे मारो हेजे हा म्यासी म्याना पितारे तिया जोगो चिगा मे बियो बियोले बियो ना बदुले सुलागो यो ने तिये ला तिया जो ना हा ने देलो तिगे यारे तिनी रिबे हे मुझे नहीं मुझे नहीं उन्हों तो यू तुरे ने तिया जो हा नौगो टलान जे सोने भी तूने प्यान हेजे का शिगो पीपी जे डूला वाले के टीटे खारो मैं ले भी मामा वाले हा माँ खुलो बा तो ये चौचाँ सा ओले भी तिया जो हा नौगो चागने लेगा पीछे ले भी में चेटलान ने ले जाऊँ मारो हैं तो ये शिमा नौटे मेंगले दिया पैसो जाने भी अरे मेंगले गारो म्याना टकूलो मा अमा जुटी प्रवाने मेंगले बा निया बटुले निवो निंगो नोपो साउनी देलू माजो कहते ने तने दो खादी नाजे मुरी दिखो ने बियो तिया जोड़िया मलुम्याओ ने में तिले बारे तभी में नौजा तो बिरो चौमे पया अमुयारी ने पियो नारे बलुते ये म्याना ने मेंगले को चिबिरो चौआने आ ओलाये अतीजे आलो अमाउ चादो आगे बारे तिया जो प्यामिरो त्रिये आजे मा तुगो दु सेयमो गो शौने में दबाव पोला भी ऐरा जाओ नामते देवू सभी सीधे का चौंगा का प्योशुएं द्वारे टिप्याई ने ठेमाले ठेलेंस या पिसु का केरे बिगेरे कन्यमा को चेजू टेनो द्वारे टावी में प्योशुएं ने सेरुया कनाले ट्रेमारो नियों टीरे म्यूमों लेरीलो लुंसे प्योगे द्वाया भीरो पल्ले से एनी रे तू ये म्याना बोमा टावी वी प्यान ने शिंगाओं टकाऊं चौंगा टीएंगाले प्यान ने शिंगाओं को लंयाई पु चूजा ले रो तुले का डजोंडिया ने टोना खाना या भी चौटे लो मलागे बाव इरा जाओ लगू सांगे चिले रो हाँ ऐसे जाओ चदे ती दो भी तुले का वने करें तनाइगो पुडे टोना ठारे तमनी लटे ठकु ये बा कन्यमा हा तुगो मिनटा पिगे भी में टिया उबी गारो मिनटा पिमा महो बाव तो भी गो तू शिमो ले यामला मुझे ले यामला तिया चोड़िया सिगो शोचा ले बारे टीचे मावे अकेने को मिम्मे बियोडिया वहीला में तीलो तू चिले डो हैं तेंदी री तो तेंदी री महो पाओ हेजे बा तिया चोड़िया नामने ने ने मिलोने ने तुम्हाँ को सच्ची ने भी तो तू चौला मिले डुए चौमा मारे तकेरो डुआ टीमियो कना लारे ए दे बा शिन्यां ते दो आगे तेंदी री ये तंगे जन ले ले सुया अकोनी डाउनलो शिन्यों शिरिकों डांसी अटेन ले बो खाई मिलो लेले सुया टू ते मिले थे सगावरी टाइम कोको को तेंदी रीलो हंसाऊं प्योगी आ रहा ताजू अमायों ने मिकले आयो इरा लेले सुले तेंदी रीलो है लोंगे रे घाने लगा चिरे को टमोगा प्योजा भी ये नाट कुलो जैसी तो आगे रा तेंदी रीगा मत्ती के टिये लो मा शिने मायों के मिले जाऊं तो गो प्योगी आ तो ले इरा जाऊं शिने रू तो आये ने तेंदी रीगा चाउटे चावी ती द्वारो लेले सुया शिंगो मत्ती गा प्योगी जमाओ अकुनी चौंगे रहो। हिजे हाँ प्योये ने, तिया चौये मिलों ने, मैंने चेम सान्ये दलो, अचीरी को अवे को फेले बारे। तुम्हाये अट्रीम यंवे ने माँ, लेले सुने तुम्हां साने सोनी के रे पिको, ते ये जिने प्याले मियां मी बारे। हिजे तिम्यो को प्योंला काजा का, पिपी यों में मी बा मपिपी अधीरे लोंगे के साजाओ, शेंगो अलोंगो निगे निराजा मम्मी माँ सोवी तैयार थे प्यांशुई लागे रावा फिर भी रोड़े रह लामा मिदाजो निठाइमो एंडलोंगे वो सीज़न माँ फिर भी टीटोड़े माँ हिजे खारो अचो वंगे तैयार ये एमा किटा टेको मावा अरे डोये एमा हिजे वो चौंयो ठेलन भेरी तनाजो वे मिंगले तैयार वो साढ़े मिर्जू ले आवी टुडे � अमा युद्ध ने
ပြင်းနဲ့ဖုံးလွှမ်းနေပြီးလက်စိုးတက်တဲ့ကလေးငယ်ကျော်ကမိမကောင်းနဲ့ဘောမင်နဲ့စက်ကူပေါ်မှာခက်ကြမ်းကြမ်းရေးထားသလိုရှုပ်ဆိုးလာတဲ့အမားရွတ်တွေကတစ်ခုပေါ်တစ်ခုဖြစ်ပြီးမွားစာကျင်းနေပါလေ။အဲ့ဒီအမားရွတ်တွေအောက်ကမျက်လုံးအစုံဟာအားငယ်စွာနဲ့အရည်လဲနေပါလေ။ဒါအတော်သမီးလေးလွန်ခဲ့တဲ့9နှစ်လောက်ကရေတကုန်တောင်ပေါ်ကနေစိုင်ငင်နဲ့ချော်ကြလို့မျက်နှာတစ်ခုလုံးကြောက်ခဲတွေနဲ့ချစ်မိပြီးအခုလိုဖြစ်သွားခဲ့ရတာကံကောင်းလို့မသိတာပါကွယ်။ဟေးစဲတော်ကဖွင့်ပြောပြလိုက်ကြောင့်သူမနဲ့ညီမနှစ်ဝန်းခွဲတော်သူလဲလဲဆွေဖြစ်မယ်ဟေးစဲတိလိုက်ပါလေ။အစတုန်းကရှောင်ဘေးရှောင်ဘေးလုံနေတဲ့လဲလဲဆွေရဲ့အပြုမှုကြောင့်စိတ်တစားဝေဒနာတယ်လေးလားလို့ဟေးစဲအထင်မှားခဲ့ပါလေ။ဒါပေမဲ့လဲလဲဆွေကစိုးဝါးလာတဲ့ရုပ်စင်းအင်္ဂါကြောင့်လူတော်တွေမတော်ဝင်ရှာပဲအထီးကျန်နေရသူမဲ့တိလိုက်ရတော့အယံကိုစိတ်ထိခိုက်သွားပြီးမီးထွေးကျင်လာစွာဖြစ်သွားခဲ့ပါလေ။ဒီလိုတော်တဲ့မနေရဘူးလေညီမလေးရဲ့ကြာလာရင်တငယ်စိတ်တွေဝင်လာလိမ့်မယ်။လူဆိုတာတငယ်ချင်းတွေမိဆွေတွေနဲ့ပေါင်းသင်းနေတဲ့တက်ဖို့လိုတယ်လေ။ကိုရင်တော့လက်ပေါ်မှာနားလေတဲ့တငယ်ချင်းတယောက်ရှိဦးပါတယ်။သူ့နာမည်ကတင်းတီရီတဲ့။အခုတော့ तू ကလေလူရုံးမှာတယောက်ရဲ့လက်ချက်နဲ့ဆုံးသွားရှာပြီးမမရဲ။တပြေးပြေးနဲ့ကြာလာတော့ဟေးစင်နဲ့လက်လက်ဆွေတို့ရဲ့တန်ရုံးစင်ကျိုးဟာခိုင်မြဲတဲ့ခိုင်မြဲလာပြီးလက်လက်ဆွေကသူ့ပေါ်မှာကယုဏတရားကြီးမားလွန်လာတဲ့ဟေးစက်ကိုတွေ့တာသွားပြီးတော့ဟေးစေးတောင်းရနောက်ကိုတကောက်ကောက်လိုက်ခဲ့ပါရဲ့ဒါပေမဲ့လေလူသူကြားတဲ့ကိုဘယ်တော့မှမဝင်မဲနဲ့လူမမြင်ကိုရကတက်တက်လေးပဲခိုးပြီးကြည့်တတ်တာပါထူးခြားတာကတော့ဟေးစေးတောင်တရားကြောင့်နဲ့ရုပ်ရှင်တော့ကြည့်ပြီးပြန်လာတဲ့အခါမှာလေးလေးဆွေကမမလက်တစ်ခုသတိပေးခြင်းနဲ့မမအခုချင်းကပ်နေတဲ့လူကလူရုပ်မှာတရားကြောင့်ပဲလက်တငယ်ချင်းတိရွိတရားလားသူကြောင့်ပေါ့ခေစိန်ဟာအဲ့ဒီမျိုးလေးမှာအစ်တယ်ဖြစ်နေနေလို့လာမပြောတတ်ပါဘူးလဲလဲဆွေပြောတဲ့စကားတွေကိုယုံရမလို့မယုံရမလို့နဲ့တရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ရှစ်ပေါင်းများစွာကြောင်လဲလဲဆွေနဲ့တရားကြောင်ကြောင်ပြောဆိုတိုင်ပင်ခဲ့ပြီးလဲလဲဆွေကမမမယုံရင်တခုခုစမ်းကြည့်ပါလားတရားကြောင်ရဲ့အဖေစီမာလေးဒုက္ကမြင်တဲ့တစဉ်ရှိတယ်အဲ့ဒီလေးကိုစီးကျင်တယ်လို့ပူဇော်ပြီးရှီတကွန်တောင်ပေါ်နှစ်အောင်တရောက်အောင်သွားလေခူရောက်ရောမမကိုတင်းတီတွေကြောက်တဲ့ကြောက်ပြီးတည်တဲ့နေရာပြတ်ထားမယ်ပြီးရင်မမကူကမမတေယာကပြန်ထလာတဲ့တင်းနေပြီပါလို့ပြောပေါ့ရှုပ်ပါလေလေပြောရမယ့်စကားတွေလေအတိအကျသင်ပေးလိုက်မယ်အဲဒီခါကျရင်လေတရကျော်ဘယ်လိုတုံ့ပြန်မလဲဆိုတာကြည့်ရသေးတာပေါ့လဲလဲဆိုရဲ့စကားအစုံမှာဟေးစေတယောက်နဝေတင်းအောင်နဲ့ခေါင်းငိမ့်လက်ပြီးအမှန်တကယ်ပြောရရင်အဲ့ဒီအချိန်ထိတရကျော်မှာအပြစ်ရှိတယ်လို့ဟေးစေစိတ်ထင်မှာမထင်သေးပါဘူးခေးစေကစေယောင်ကလေးပေါ်မှာလက်ထိတန်းလန်းနဲ့လဲလျောင်းနေတဲ့တရကျော်စီကိုအကြည့်ပို့လိုက်ပြီးဒီတကောင်အကြည့်မှာတော့သူမရဲ့မျက်ဝန်းထဲမှာမျက်ရည်စားပြီးငွေရည်ဖွဲစားပြုတ်နေပါပြီ။သူမကစကလုံးနေမှာရှိုက်တယ်မပေါအောင်ထင်းရင်းနေ။အမှန်တိုင်းပြောရရင်အဲ့ဒီအချိန်ကြီးရှင်မှာအပြစ်ရှိတယ်လို့လုံးဝမထင်ခဲ့တာပါ။ဒါပေမဲ့သူမဟာစကားကိုဘယ်လုံးမှအဆုံးသတ်လို့မရတော့ဘဲစီးကြလာတဲ့မျက်ရည်စားရင်းနဲ့ရှိုက်တယ်လေးလေးချင်လာခဲ့ပါလေ။ဂျုံဝဲချမငိုလိုက်မိခင်မှာအမြဲဆုံးထွက်သွားမှဖြစ်မယ်လို့တွေးလိုက်ပြီးနောက်ကိုချစ်တလန်စုပ်လိုက်ပါလေ။ကြိုခိုင်းပြီးတော့ထမသွားခင်မှာတရားကျော်ကိုနောက်ဆုံးတစ်ချက်ကြည့်လိုက်တော့သူ့ရဲ့ရုပ်ပုံတော်ကမျက်ရည်စောင့်ရည်ကြားထဲမှာမှုံဝါဝေးတည်လို့နေပါလေတကယ်တော့တို့လေတရားကိုတကယ်တန်ရုံးစင်ရှိခဲ့တာပါမျက်ရည်တန်လားစကားတန်လားမကွေးပြောင်းတော့တဲ့နှုတ်ဆက်စကားနဲ့မျက်နှာကိုလက်ဝါးနဲ့အုပ်ကပြေးထွက်လို့သွားပါလေအတိတ်ကရေးချစ်ခဲ့တဲ့အမာရင်စာမျက်နှာတွေကြောင်းပြန်လည်စဉ်းစားလိုက်တော့ကိုယ့်ကိုနှောင့်ဖွဲ့ခဲ့တဲ့ကျိုးတချုံရဲ့စက်ထုံးတွေလို့စိတ်မှာခံစားရပါတယ်ဒါဆိုရင်တော့ဘာများထုတ်လို့လဲတန်ရုံးစင်ဆိုတာကရောနှောင်ဖွဲ့မဲ့ကျူတချောင်းမဲ့မဟုတ်ဘူးလားတကယ်တော့လူသားတယောက်ရဲ့အခွင့်အလမ်းဆိုတာမိမိကိုနှောင်ဖွဲ့မဲ့ကျိုးမျိုးဆောက်ကိုမိမိကိုယ်တိုင်ရှာပြီးရွေးချယ်ရမှာပါတင်ကရောဘယ်လိုကျိုးမျိုးဆောက်လဲဆိုတာရွေးချယ်ပြီးပြီလားဒါတွေကတန်ရုံးစင်တဲ့လား